ရောလာပြီကျော်23ရက်နေ့ညချမ်းကောင်းမြတ်တဲ့ချိန်မင်္ဂလာရှိတဲ့ချိန်မှာတောင်းလို့ညီမျိုးစေတသုခဒုမုတ်ကိုညီတင်းရဲ့ရှင်းနေပြီထိမှအထုဓမ္မပူဇာသဖြင့်အကြောင်းပြုပြီးတော့ဇေမယယနေ့ညဓမ္မဒါနပြုခွင့်ရ ယနေ့ညစင်ကြမပူဇော်ကြတဲ့ဓမ္မတော်ဝင်ပွဲမှာပဲတိကျဓမ္မဒါနကုသိုလ်ရှင်ရုတ်တိမျိုးဆေမြောင်းဦးဇီးဌာနဦးဝင်းလွင်ဦးဇီးရာရှိတော်ထေထေမြင့်အာမကနတ်စင်ကိုသမီးသဲနုလွင်မိသားစုတို့ရဲ့မြတ်ဆုံးဓမ္မဒါနဖြင့်စင်ကြပါပူဇော်ကြတဲ့ဓမ္မတော်ဝင်ပွဲ အခေပြီးတော့ကြောက်လာကြတယ်တရားချက်ခင်စေအောင်ကြတယ်သူတို့စေများတောင်းတွင်းကြီးတရားဝဲကိုဦးစင်းအဝေးရနေသတင်းကြားပြီးအပြည့်ပြည့်နဲ့လာညရတိုင်းညရတိုင်းတရားဝဲလူမရှိဘူးဒီညကြတော့လူတွေများလာပြင်မဲ့ထီရှန်ထွက်တော့ ခြေတော်ဝင်ခရီးစီပေါ့နော်ဒီတဲ့ဦးစင်းတရားဟောဖို့သာကို့မြှုပ်လင်းနေတဲ့ပရိသတ်တွေကိုပရိသတ်တွေစီကိုဦးစင်းအရောက်လာပေမဲ့တော့ကတပွဲတစ်ပါးရင်းနေလာအမေရဲ့ဆေးဦးတင်ထားခဲ့ရတယ် ဒီတော့နိုင်ကိုညီမှုအသင်တရားဝဲတွေဦးစင်းအထူးသဖြင့်ဘလောက်ပဲအလုပ်ရှုပ်ရှုပ်နိုင်ကိုညီမှုအသင်တရားဝဲတွေကိုတော့မပြစ်အောင်ဆိုပြီးတော့ကိုရင်းနှံကြောင်းမကွေးမင်းဘူးတောင်းတွင်းကြီးခီးဆိုပြီးတော့ဦးစင်းကိုကြွလာတယ်အဲ့တော့ပရိသတ်ဦးစင်းချက်မကြီးမကောင်းသေးဘူးဆရာဝန်ကြီးလုံးဝတားမြစ်ထားတဲ့ထဲနေပြီးတော့ဦးစင်းတရားဝဲတွေဟောနိုင်တယ်လို့ပဲ အဲ့လိုနဲ့ပဲဦးစင်ကိုတရားခေါ်လိုက်တယ်အဲ့တော့ဦးစင်အကျမကြီးရဲ့အသိမကောင်းတရားနဲ့အကြာကြီးမဟောနိုင်သေးဘူးဒီနေ့ဆိုလို့ရှိရင်နေညာနေနှံကျောင်းမှာခေါ်ပြီးတော့တခြားပဲဒီလာပြီးတော့မနေ့ကညာစိမ့်တောင်းပါဦးစင်ကိုကန်ထက်လို့ကန်ထက်ပွဲလေးနဲ့ဒီလေခင်ကြတော့နေခင်တရားဝဲခေါ်ခဲ့ရတယ် အဲ့တော့မြန်စိမ့်တော်မှာသွားပြီးတော့တရားဟောတာအပင်မှန်ခံပြီးတော့ဟောတာမြန်စိမ့်တော်ဆရာတော်တွေကမသွမ်းမသန်တိတယ်မို့လားအဲ့တော့မသွမ်းမသန်ကိုတော့အပင်မှာတော့တရွတ်တရွတ်ကိုတော့သွားဟောအောင်ပဲဟောနော်သူကမသွမ်းမသန်ကိုကတရွတ်တရွတ် သို့တော်လည်းပဲပရိသေမသွမ်းမသန်နဲ့တော့ပရာဟိတလုံနေသေးတာပဲငါဟောနေမှာပေါ့ဆိုတဲ့စိတ်နဲ့သူ့အပေးတဲ့နေနဲ့မြတ်စိမ့်တော်သွားပြီးတော့ဦးဇင်ဟောတာဒါကြောင့်အလုံးစုံစင်းတို့ကမှာပေါင်းတော်ကောင်းနေဦးဇင်ကျမ်းမာရေးအကြောင်းလေးနဲ့ပရိသေကိုကျမ်းမာရေးအတိလေးတစ်ခုပေးခြင်းနဲ့နော်ပရိသေနောက်ဆုံးမိတ်အိနေလို့ ပြည်သေးနောက်ဆုံးမိတ်အိနေလို့ဂျေရဝင်းတို့ကိုဒီကနေ့နောက်ဆုံးမှသာရှေ့ရတရားတွေအများကြီးဟောသွားပြီမလားမင်းဒီဇလန်ဇက်ွက်တွေပြည်သေးရေအများကြီးပဲတဝါတမျိုးမယူအောင်ဟောသွားဒါကြောင့်ပြည်သေးဦးစင်းကတော့တရားမဟောဘူးဒီအတင်းပြောပြီးတော့ဘယ်လိုမှဆင်းမှာခုကအတင်းပြောလို့ရသွားပြီဒီခေတ်ကနော်ရပြီမို့လားရပါပြီ သူတို့အဲ့လိုကြမြောက်ပြီအဲ့တော့ပြည်သူအမေရဲ့ဆေးုံတင်ထားခဲ့ကိုကိုရိုင်းကကျမ်းမာကြီးမကောင်းကျမ်းမာကြီးမကောင်းတဲ့အထက်ဗျာမနေ့ကမန္တလေးလမ်းကိုးစရာကမှလမ်းဖုံးဆက်တယ်ဦးစင်းနဲ့ဗျာဦးစင်းတန်ဟုတ်ရလားဟုတ်တယ်
ซินเยวันตาไลดากูตะบี้รองูบี้มาพ้งเสร็จตาเฮ้ยบ่รู้หมอล่ะรู้สิรอแจกกว่าเดไอ้ลาเปียวจ๋าดาดีรูเจรวนเยดกามาดิสิรอตีจ๋าเดไอ้ลาเปียวจ๋าดาดีรูเจรวนเปลี่ยนเนาะหมูบี้เดเฮ้ยได้รู้ว่าเจ้ามาเองก็มาอูสิรอดีตะเรียนแหละขณะนั้นถั่วตาดาเนี่ยอุเซียนเปลี่ยนเปียวเด ยังกูเดียบยันเล่บอยู่เลยเจอเรื่องไม่เปลี่ยนน้องมูมูฮีกูเนี่ยยาตัวไปดูบอยู่เลยนี่ได้ทุกครั้งที่ไอ้ตัวนี้ลีบาลีชาชาบ่บ่ทั่วเช่นเนาะนี่ได้มันเนี่ยนี่เลยเราดูพงเสด็จเกี่ยวกับอุจินเลยดูพงเสด็จเชื่อมาอุจินเลยนี่มันก้มเช่นไอ้ยาวมาไอ้ซีซูมันจูเนียบอยู่ ยังนี่งานอะไรเล่าเจอเราที่วิลเลี่ยนจีเกลมีเบื่อเบื่อลาอยู่ที่ได้มาเจอมาอุตส่าห์เบื่อเลยไอ้เกลมีเบื่อเจอเราโง่ดูยิ่งทันจีมันเนี่ยก็เลยกันนิสัยมันสั่นเลยอายุสั่นมันสั่นเลยแต่นี่กูนี่ไม่ก้มเสียดเลยชาชาเบาเบาพูดพูดเกลมีอย่างเราลูบาเด็ดเด็ดจ้าจ้าโยงหาเบี้ยว นั่นวิ่งอะไรพูดพูดอะไรเนี่ยดีช่วยสิโยเจลี่อยู่ตู้ยิงวันนี้ไปแต่ละกัวเจลี่วันกูเออเราบูดบ่เจ้าเนี่ยฮะเจ้าจำเบี้ยวได้ไหมดินเบี้ยวมาว่าซูมาเออเราดีได้ จำมาอีดีลีกูเป็นเจ้าอุ้งยังจำมาอีจางลีเลยเป็นเด็กที่เบี้ยวจำมาเลยที่นี่ก็ดีลูเจอร์วันเย็บยัตรานี่ลุสวามาตอนนี้ลงจำมาอีมาก่อนนะคุ้ชินที่บ้านตัวกาเล็บเสียเลยมีอีเลจ่าเลยเสียด้วยจูเนเล็บเสียเลยเนี่ย ที่ใดดอกกับเสียเราอุจินุธรรมกริยาบวชสุรานี่เดียงหอดนี่เจอเราปราหิตาเลวะเลยเอาดมละปีใดอุจินุนับยันจีลูบิองยันเมบิองกันเมียมหกุตามหกุปารุสิปราหิตาปารุปีใดมันเป็นงานมันเนื้ออุจินยุติหน้ากันมจีกงลีวามาพยาดสุปีนันปีตัวลี ที่เดิมวัยลงมันได้เป็นไงปีใดอาลงน้องปีใดดีกว่ามีจีกงลีอยู่มาดูสิ่งที่เดิมวัยอาลงใช่ป่ะเลยลามาล่ะกูทำไม่ได้กูสวยล่ะเก๋เดี๋ยวเราจีจุ่ยมาสุดเนี่ยนะมึงเออเราปีใดจีโน่ยังปีดีจีโน่ยังเบี้ยงอ่ะปราหิตา ถ้าเจ้าสังเกตเนี่ยเนี่ยเช้าใหม่กว่ามาเจริญวันพระอาทิตย์ชิคุดูตาดนาพิสุขันย์เจริญวันสี่ยงย์ที่สาวทาราปีตัวดีเจริญวันสี่มาเราจุดเป็นตัวอย่างกันแต่จีวิวดีกาทาวิโรอายุรานาสิกุตาดนาพิสุขันย์มาการอบริทังเสารออีอาจาวิโรเซิงะปุระยุบวารอรีเดทาราอยู่วารอรีจีเมเดท กูเดี๋ยวไปยังชิมากูเรียนที่เป็นลิซายบ้านเป็นลิซายปุ๊บจะว่าอย่างก้าวมาเป็นสุบีโรแม่ลีเดียวเว็บบีมันนี่ก็ดีลูกชิมานี่สิบ้านเป็นลีดีก้าวเดียนบีโรคุณยังไอ้ตอนนั้นพิสกันเสียตัวเราแม่เนี่ยชนะอีหล่ากูเรียนแม่มีเจนตูกูเรียนแม่บ้านไซกูเรียนแม่ยีหล่านี่เลยชิงเงยเห็นหลอดอ่ะแบบนี้ดู เอร่าเด็กข้ามาเลยมันจะมุจีเจเจโอ้โหได้ได้เนี่ยเงี้ยเราได้มีจีเออเอากูดูในโชยพิเศษตัวเราเจเงี้ยเราได้ไม่ถึงกูมีมิวรามันนะนั่นหมายความว่าเราพูดเงี้ยเราได้ทาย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 สิ่งที่ใช่เลยเอร่าเลยบางพิเศษนั่นเด็กก็เดียวเราพูดเรื่องเงี้ยเราเลยพยายามเลยเว้นเลยดีจูโกมีสิ่งนั่นเลยจีเลยเว้นเอร่าเลยดีจูเราเลยมีบิดเราเจเตรียมไม่ตัว เออเราดีได้กูเดี๋ยวเรียกพี่อาดาสบ่าวว่ามีเงินเลี้ยงแทนจังจูจับยศีระประตูมาพี่ศีระมาคุณเนาะเออเราตอนนี้มีตัวเรื่องสุรุ่ยเชียนทุ่มยาบุระบาดารีทุ่มยาทารีพี่อา
تومي هذا ربع تيا بيرو تيا بيرو إيرا مولا غوشة غوزورا كيف يوزا ما غوشة غولو بيولو بدوه كان قوي ما بدوه سيسو ما درو بادا درو نمبر دد كولن كو بادا غوشة غود دد إيرا لي ما داري نمبر لي بيورا ما سيسو رسوي بريدا إيرا تريسان بي هذا مولا เออบริเดย์ทุ่มยาทุ่มยาทาร์เรฟยาซีรีเยาวาร์รีกูช้าช้าโตบาดาจารีเลจูอองชูเมอามิชูเมพิเศษซีเมนั่นก็บุราบาดามารีมุยเนปปอกบีโรมัตยานังเจมเออิลูมิเงวิมิโอริมยามิอาลูชิงอาบลูมิอาคันซายามเลลูบริเดย์ซีเทมเออร่าเลตัชชอเชชินดูปอกบริเดย์อาลูบาดาซีอามิโอซี มิวอมิวบาดาตาตนาเสยสุรลุไรเนี่ยตั้งแต่มากงเกงเวอมาเนาะเข้าใจมั้ยล่ะเออเราดีใจเออเราลีกูเจ้าลีบีโรตรียาลาบียนโนเลพยายามชีมางัวกูงูนี่รุงยวาร์กมาเยกูบินาลาบียงงูน่ะนัดจีดีทัวร์เจ้าก็พยายามเปลี่ยนงูแล้วก็ไม่เอาลงงูแล้วตรงสุดบีโรเอเชียยูซินลีเลยีอูเกวตัวลูกูโร่เลย ยูดเล่าหนังโบราณรีดายพี่รอนรกครับรีดายอุ้งเส้นเชิดกวยจูเนพี่อะไรก็อุ้งเส้นมาลีเซียอุ้งเด็ดเด็ดรีดีไม่ฟังอุ้งเส้นกันมาเรียสิไม่ช้าหรอกไทยนั่งกันบังกอกตัวพี่รอสิกูจ้ะรีดายจำมาเจนดีบารมีอะ จำมาอีเมื่อก่อนยังไม่ได้ตาดนาบิลุยามสีบ้านฉันลุยามยาวจ้าจีเมียนาจีจันดีละเออคุ้มมาเยี่ยมพี่ลาวยาเลยรีดายจำมาอีเมื่อก่อนยังไม่ได้พามาลุลุเมียนาจะได้จังจำมาจันดีได้รึเปล่ารีดายอุ้งเส้น ถ้าสิกุบยานาดก็มาอีเดียวแบบเดียวเส้นเดียวโยกาเลยพมุโยกาดูเวเดียวเลยเนี่ยจะตัวกูจีนนะเป็นสัมผัสสิบูเลยรีดายลูรีเอ็ดดี้อะบารอนลูซูโรเนี่ยจะเอาตัวสิกุลูชิมเป็นสังกูเมย์พังก้ามาไม่ค่อยไม่เสียลูชิมแต่ชูเสียงนี่รีดายมาเลียทุกูเสียงยังวะทุกูเสียงนี่เราต้องมาโกมูแต่เราไม่ได้เนาะแล้วก็ยังโกมาบรีดาย อะไรบางคนเนี่ยยังคงการลายนิพนธ์เนาะแม้นักการีเนี่ยมวยต้องต้องสี่ยังปัสสาวะสี่ยังทั้งหัวยาวไปที่ใดทั้งตัวกูถ้าสิ่งเช่นนี้ก็เนี่ยยังยี่ตัวกูใครนี่ละบีบ้าอากูเป็นสิ่งยูลาลูกมันมีเนี่ยแต่ละกงเงี้ยวิ่งไอ้เขี้ยดไปเลยกูเนี่ยงั้นบ้ามาดูมียังตุ้มยังสีตัวเด่นตัวเหม่หมดละ เนี่ยเนี่ยบอกเลยว่าสิ่งกูแกนุสุรโยกากูอดีตจัดดีอ่ะโยจิโยกากูใช่ดีแต่ยุ้งเส้นชีรามเนี่ยเฟกัลีพอเพียวจีรีลูกยองกันยุ้งเส้นเซียวเนี่ยมีระดีชีราวบาจังยาวนารงสุรอับชีมันเบียวเวนเนี่ยเสียงยาเอลูชีเนี่ยชีรามเนี่ยเฟอเอากระกองอุ้งนั่งลงคู่เอเดดูดาบดาบเบียวจัดละเนาะ รีดายท่านยอดดีอะไรดีชีเราอย่างนั้นนั่นลงยีฟงนี่กูเลยไอ้นั่นลงมัวยีดีกูรีดายกงทบจิตดีชีเราที่ยอดตัวไทยมาเอามาหรอกนั่นก็รีดายไทยมาตอนสิเนี่ยมาสิตัวกูจีอาบีอันนี้เดี๋ยวส่วนเธอเดี๋ยวสิกูมันกันกันซะอะไร ที่ได้ยินท่านยอดรู้เสียงว่ามีเรื่องเสียงพี่อาบาซีริซาโร่เนี่ยยามานั่งงานว่าบาซีริซาโร่เสียงสิจูดูจูดูไม่พอมาในเรื่องนี้ที่ได้ทบยาโร่ตัวถ้าคุยกันตัวเสียตาสิบีบีนทัวร์แล้วเสียงว่ามีนาบีลาเสียงพี่อาดีซีริลุ่มเจี๊ยเสียลูกอ่างอายาลูยีทาร์ดีซีอูจูอันนี้เดินเปลี่ยนลูกเสียมีอาจีบีบีโร่เวซายาลามูบาจังลุ่มเจี๊ยใครน่ารู้สิโร่ เสียงพี่อาร์เสียงพี่อารู้นั่งงานงานตักซีรีกันลูเลงนี่เด้
ဘာလေဘသူတွေတို့ဘယ်နိုင်ငံကအရှင်မြတ်တို့မြန်မာနိုင်ငံကတတိယဒီကလူလိမ့်နေဖျားပတ်စံရှိလေလေလိမ့်လေလေဟုတ်လားမှန်ပါဗျာဘေးသေးပတ်စံရှိလေလေပတ်စံရှိလေလေအကုသို့များလေလေမဟုတ်ဘူးလားမှန်ပါဗျာဒီမဲ့ရှင်မြတ်အာ900လို့ရေးပြီးတော့အာ300ဖြုတ်ပြီးတော့မှအာ200တဲ့ထက်တာသိရောဗောသိရောဗောပြေးသေးစီအစွမ်းမထက်တဲ့စီးတွေပြေးသေးစားခြင်းဖြင့်ယောဂပျောက်ပါ့မလားပျောက်ပါပါဘုရားဥစဉ်ုံနိုင်ငံဖြစ်နေပုံဒီပြေးသေးဒီကနေ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးဆိုတဲ့နေရာမှာဘာတွေကစပြီးတော့ပြောင်းရမှာလဲဆိုတာကိုပြေးသေးဥစဉ်တစ်ခုချင်းထုတ်ပြတယ်လူကိုကျမ်းမာအောင်လုပ်တာစီအဲ့ဒီစီးကိုလိန်ရင်အဲ့ဒီစီးကိုမနီကွန်ရှင်တထေးကိုတက်ပြဖို့ပဲရှိတော့တယ်သူကတော့သူသားဆိုင်ရပြီးရောသူမယားဆိုင်ရပြီးရောသူချမ်းသာပြီးကိုလူအများသေးမှာဟုတ်တယ်မလားဒီတဲ့မုံရဘက်ကကလေးမလေးတယောက်ဘိုက်အောင်လို့တဲ့ဇယောင်းစီသွားပြီးတော့ပြတော့ဇယောင်းကဓမ္မရိုက်ကြီးမှာတိမာတဲ့ဆိုတော့ဓမ္မရိုက်ကဓမ္မလေးရိုက်ပြီးရောအပြေထုတ်တော့အသေးမှကင်စာဖြစ်နေစကားကြနေပြီ6လတွင်သေးမှာတဲ့ဆောင်ကအဲ့တော့သမီးလေးရဲ့ငိုမိဘကငိုကင်စာစည်းတွေတိုက်တော့သမင်းလေးကုံကျွတ်ကြလို့ကရုံးလေးဖြစ်အသားတွေမဲ၆ကင်စာရုပ်ပေါက်သွားဒါနဲ့စကန်းဘုန်းကြီးတော်နဲ့တွေ့တော့သမီးရဲ့ဒီရွယ်နဲ့ကင်စာဆိုတာဟုတ်သေးပါဘူးဖုံးဖုံးတကမာတွေဘန်ကောက်မှာရှိတယ်အဲ့ဒီနဲ့ဆက်ဆက်ပြီးမဲ့သွားပြဆိုတော့ဘန်ကောက်ရောက်သွားခုရောက်တော့ပြန်စစ်တော့အသေးမှကင်စာလည်းမရှိဘူးဘာစကားမှလည်းမကြားဘာယောဂမှမရှိဒါဆိုရင်ဒီရဇံကဘာကြောင့်ကင်စာဖြစ်တာလဲဘာကြောင့်စကားကြတယ်လို့သတ်မှတ်တာလဲမေးရင်ပြေးသေးဓမ္မံရိုက်တဲ့ဆက်အဟောင်းကြီးနဲ့ယောဆက်အဟောင်းကြီးကဘယ်မှာရှိတယ်ယောဘယ်မှာတော့မြန်မာပြည်မှာအဲ့ဒီဆက်အဟောင်းကြီးတဲ့ကိုဖလင်အဟောင်းကြီးထဲ့တယ်ဖလင်အဟောင်းကြီးကဘယ်မှာပြောပဲမပြေးသေးရှီဟောင်းကင်မရာကင်မရာအဟောင်းကြီးတဲကိုဖလင်ဟောင်းထဲရိုက်တဲ့ဓာတ်ပုံကကြီးကြီးလင်းလင်းဖြစ်ပါမလားဆယ်ဟောင်းကြီးထဲမှာဖလင်ဟောင်းထဲပြီးဓာတ်မှန်ရိုက်တော့အပြောက်ပြောက်ကလေးတွေထားတာကိုမသာဆောင်ကလေကင်ဆာဖြစ်တယ်ပြေးသေးဘယ်လောက်နာလဲနော်ပြေးသေးဘယ်နိုင်ငံမှာတော့ဒီနိုင်ငံမှာဒီနိုင်ငံမှာနော်ဖြစ်နေပုံဒါကြောင့်ပြုပြင်ပြောင်းလဲရင်းဆိုတာဘာကစပြောင်းရမှာလေလို့ဆိုတာကိုပြည်သေးသိစေခြင်းလို့မို့ခုပြောနေတာဟုတ်လားဤတော့ပြည်သေးဥစဉ်ထိုင်းသွားကုတော့နောက်ကပြည်သေးကြီးပြောပြအောင်မယ်သူတို့စီရဲ့ခုထုံးလေးကိုပြောပြအောင်မယ်အမျိုးသားလူနာစမ်းသတ်တော့မယ်ဆိုလို့ရှိရင်အဲ့ဒီအမျိုးသားလူနာဘေးမှာဆရာဝန်တယောက်မှမထားဘူးဆရာမတွေထားတယ်အမျိုးသမီးလူနာစမ်းသတ်တော့မယ်ဆိုရင်အဲ့ဒီအမျိုးသမီးလူနာဘေးမှာဒေသကြီးဆီယာမတယောက်မှမထားဘူးဆောင်းနေထားတယ်အဲ့ဒါလည်းပြောစရာတီလူကျေတဝင်းကအမျိုးသားလားအမျိုးသမီးလားလေးပဲလေးတဲ့ဆီယာမတွေဝိုင်းအိုးကိုအလေကောင်ကလူနာနဲ့မတူမြောက်ကြွားကြွားအဲ့ဒါဆီယမရီယာဝိုင်းအောင်ပြီးတော့ခေါ်တယ်ဖုံဖုံဆိုတော့ဦးဇင်းကထူးတယ်ဗျာရားကိုမဖြတ်ကိုမရဘူးဖုံဖုံဒီခန်းထဲဝင်ဗျာဆိုတော့ခန်းထဲဝင်ပြီးတဲ့ခန်းထဲဝင်တော့ကရင်ကစပြီးတော့တောက်တောက်ပြောင်ပြောင်ကရင်ကစပြီးတော့တောက်တောက်ပြောင်ပြီးတော့လေသူတို့စီရဲ့ဂရင်ရဲ့အပေါ်ကလည်းဆက်နဲ့ဘေးကလည်းဆက်နဲ့အောက်ကလည်းဆက်နဲ့ခြေရင်းကလည်းဆက်နဲ့ဆက်တည်နဲ့ဝိုင်းအောင်ပြီးတော့လူနာကိုချိန်ထားတာဆရာဝန်ကငကြက်နဲ့ထောင်းတဲ့စမ်းသက်တာမျိုးအပြင်းနေဒီဝီရဲနေယောဂရှာအဲ့တော့ဒီသေးနောက်တော့ကဆရာမလေးတယောက်ကဦးစင်းကဒီဂရင်ဘေးမှာလက်ကလေးဒီလိုမှောက်တာ
أنا أوزين لو لي كامي زوا لقو بلت لانا قوي بيرينجي ملو ما ناو بيهو لي بيدا يسيا ماليا أوزين لانا لي لقلي بو دول لبوالي نه داميولي تك أنا تك لو جدي تا دوا بيدا يسيا بيوين أوزين أري غلي قوي مكوعين يوغا تودا دان نو ဘာမနာလို့ရတော့ပြီးတော့အဲ့ဒီလက်ဘွားရှင်ထက်တာတဲ့ဆီယမာလီရဲ့ပဲဘာလို့တုံးဆိုတော့ဘေးနာကနေတချင်းစုပေးတာပြောပါစို့ချင်းစုပေးတာပြန်ပြောချင်းစုပေးတာဒီလေသူတို့စီရဲ့လူနာကိုငေါကူတာလားချော့ကူတာလားအဲ့ဒါဒီတဲ့ ဥစဉ်မလေးဆေးုံတက်တော့ဒီဥကျရဝင်ဆေးုံတက်တယ်ဆိုတော့လူမလာမေးကြတယ်လူတရ90လောက်လာအဲ့ဆေးုံမှာအနေဆုံးပဲပြည်တဲ့တပြည့်စည်းလေးတဲ့မြို့သမီးဥစဉ်ကိုလက်ညှိုးထိုးပြောတယ်ကိုတော်တဲ့ဒါသင်းချိုင်းမဟုတ်ဘူးတဲ့ဥစဉ်နဲ့စိတ်တော်တယ်မသာမငါသိတယ်လို့ပြည်တဲ့စဉ်းစားကြည့်လူမသင်းချိုင်းကြောင့်လို့ဆေးုံတက်ပါတယ်ဆိုမှသူကသင်းချိုင်းမဟုတ်ဘူးလူတွေများလာကြီးလာဆိုပြီးတော့ငေါက
ော်ပြဆန်သွားပေးဆန်ကွာလို့ဒီအိတ်လေးသွားပေးဆန်သွားလည်းပေးလိုက်ကောပန်းသီးလိမ်မော်သီးပြဆန်ရတဲ့မယားကြီးရလေဦးဇင်းချီတော်ကနာဗလာစရာခွာမလို့တဲ့ပြန်ဝင်လာတော့အရင်မျက်နာမဟုတ်ဘူးပြုံးစီပြုံးစီနဲ့သူ့လင်ခန်းထဲဝင်လာတဲ့အတိုင်းဒီလိုသာပြောရှင်တော့တာပြီးတော့နာဗလာစရာခွာတော့ရိုးမခွာပဲနဲ့နာမဆုလို့တဲ့ဖူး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 နဲ့မဟုတ်သေးတာအဲ့လိုသေးသေးငွေပြမလောက်တဲ့နိုင်ငံငွေများတရားနိုင်တဲ့နိုင်ငံငွေရှိရင်အရာရာဖြစ်တဲ့နိုင်ငံငွေနဲ့ညစ်ပတ်တဲ့နိုင်ငံသည်သေးသေးဒီမြန်မာနိုင်ငံနဲ့အိန္ဒိယပဲကျန်တော့တယ်လို့ထင်ပါတယ်အိန္ဒိယကလာယူတယ်သိညစ်ပတ်တာနော်အဲ့တော့ဒီတဲ့ဥစဉ်ကလည်းပဲဟာအခုကြည့်ဒီမှာကျတော့လက်ကလေးလက်ချင်းကလည်းထပ်ထားသေးတခြင်းလဲဆိုပြီးဆိုတော့ဥစဉ်ကပက်လက်ကလေးပြေးသေးရေအာဒီနေရာနောက်ရောက်တာနောက်ကျပြောနေလို့ရှိတယ်ခေါင်းရဲ့ဆရာမရှင်မရရှင်မရယောဂခေါင်းနေရစခေါင်းနေစပြီခြေတော်ဒီအကုန်လုံးစမ်းသပ်မှာမိုးတဲ့ဧကတိရောသက်မှန်ကဒုံလုံးချော့တဲ့ရှက်တာဒီရောက်ရင်မရလွှဲရင်ဘယ်သူမှမပြောလို့အောင်မေးတာခုလူစုံတော့မို့ရှင်းပြပြေးသေးဧကတိရောသက်မှန်ကဒုံလုံးချော့တာဘာရှိတော့ဒါကသူတို့စီရပရိသေလက်နဲ့လူနာကိုပြုစုတာမဟုတ်ဆက်နဲ့အဲ့ဒါပက်လက်ကြီးဘာမှမရှိတဲ့ကိုလုံးကြီးနဲ့ပရိသေရလူမရှက်ပါတယ်ဆိုမှဆရာမတယောက်ကလမှုကွန်ထရိုးလေးထောက်ကလေးဆိုနှိပ်တယ်လူငုတ်တုတ်ကြီးဖြစ်တာဘာရှိလို့နောက်တော့ကပရိသေနောက်တစ်ချက်နှိပ်တော့ပက်လက်လန်သွားပြန်နောက်တစ်ချက်နှိပ်တော့မှောက်ရည်ကြီးဖြစ်သွားကိုဘကိုလက်နဲ့ပိတ်ထားနောက်တစ်ချက်နေတော့တကပဲလက်လန်လာပြန်နောက်တစ်ချက်နေတော့အလေကောင်းစက်ကခါဆွဲမာတာဂေါ်လန်ပြီးတော့မှနောက်ဆုံးချက်နေတော့ပြည်သိနောက်ကစက်ကခြေထောက်နှစ်ဖက်မိုးပေါ်ထောင်တာပြည်သိမိုးပေါ်ထောင်မှာတော့ဘာပြုတ်ကြလာမလဲကြည့်ပေါ့ဟဲ့လို့ပြီးတော့ပြည်သိဆရာမတွေကဝိုင်းဖုံးဖုံးနဲ့အလုံးပြီးပြီတဲ့ဆိုပြီးတော့ပြီပြီဆိုပြီးတော့မနေဘူးတော့ထပ်ပြီးတော့သူကဝိုင်းအောင်မာတယ်ဖုံဖုံရေးတဲ့နောက်ထပ်နှစ်လနေလားပြအောင်တော့တဲ့သေးသေးခုကြီးကြည့်လို့အားမရသေးဘူးသွားပြအောင်မယ်ဒါကြောင့်အလုံးသောဥစဉ်တို့ကမှာပေါင်းသတော်ကောင်းနေဥစဉ်တော့သေရွာပြန်သေတွင်းတွက်ပါဒါကြောင့်ပြီးသေးအမြဲတမ်းမြဲတမ်းဆင်ခြင်းနေမိတာသေခြင်းတရားပါပဲပါတရားသေးသေးပြန်ပြောပါတရားသေရကြောင့်သေရွာပြန်သေရင်အတွက်သေခြင်းတရားနဲ့အမြဲတမ်းဆင်ခြင်းနေတာကိုဒီနေ့သေသေးသေခြင်းနဲ့ပတ်သက်တဲ့တရားလေးတစ်ပုဒ်ပဲရွေးထုတ်ပြီးတော့ဟောခြင်းနဲ့နော်အပြုံးနဲ့ပြန်ပါပြော
ပြန်ပြောဒုတိယဒေသနာမဟောခင်မနာကြသေးခင်မမေ့သည်မမေ့ရသည်အနန္တအနန္တငါအင်ကိုဝစီနှုတ်မြက်ပြီးတော့ရှစ်ကိုပူဇော်ကြောကြရအောင်ဆိုလိုက်ဗုဒ္ဓဘုရားဘုံကိုပါညွတ်တော်ရှစ်ကိုပါဤဘုရားဆိုလိုက်ဘုရားရှင်ဘုရားဘုရားရှင်ဘုရားဘုဒ္ဓဂုံတော်ဘုရားမင်္ဂလာမြုံပူဇော်ပါဤအရှင်ဘုရားတရားတော်များတရားတော်များကို6ပါးညွတ်တော်ရှိကိုပါဤဘုရားဓမ္မဂုံတော်မင်္ဂမြုံပူဇော်ပါဤအရှင်ဘုရားသင်္ဃာတော်များဂုံကိုပါညွတ်တော်ရှိကိုပါဤဘုရားသင်္ဃဂုံတော်မင်္ဂမြုံပူဇော်ပါဤအရှင်ဘုရားမိဘနှစ်ပါးယေရှုမြတ်ညွတ်တော်ရှိကိုပါဤဘုရားမိဘဂုံတော်မင်္ဂမြုံပူဇော်ပါဤအရှင်ဘုရားတရားသမားယေရှုမြတ်ညွတ်တော်ရှိကိုပါဤဘုရားတရားဂုံတော်မင်္ဂမြုံပူဇော်ပါဤအရှင်ဘုရားပူဇော်ပါဤရှင်ဘုရားဆရာ
ဒီကိုကျေရဝင်းငါကိုဘာလို့ဘိုးရောက်လာကြတာ ဒီကိုကျေရဝင်းငါကိုဘာလို့ဘိုးရောက်ပြေသာဟောသူကတရားဟောဖို့ရောက်လာလို့ပြေသက်ရည်ရတဲ့တရားနာဖို့ရောက်လာတရားဟောတရားပွဲပြီးရင်ပြေသက်ရည်အားလုံးဘာလို့ကြောက်မပြောင်းမဲ့သူရှိလားရှိပါဘူးဗျာဒါဆိုရင်ဦးဇင်းတို့ကဒီပြေသက်ရည်ကိုအကုန်လုံးပြန်ခီးသေးတယ်ပေါ့မှန်ပါဗျာပါခီးသေးတယ် အဲ့တော့အားလုံးကပရိသတ်ကြီးအကုန်လုံးအပြန်ခီးသေးတယ်ကြည့်ပြန်ကြရမှာဟုတ်လားမှန်ပါဗျာဘာလို့ကြမှာပြန်ရမှာမပြန်မဲ့သူရှိလားရှိပါဗျာပရိသတ်အပြန်လို့ဆိုတာကပရိသတ်ကြီးနဝင်ချောင်းပြောတာနားခံတာအောင်ပြောတာအပြန်ဆိုတာသေးတာကိုပြောတာဘာလို့တာ မသိမဲ့သူရှိလားရှိပါဗျာအဲ့တော့ဒီတဲ့အကုန်လုံးကဘာလို့ကြမှာတော့သိချမ်းမဲ့လူတွေကြီးသိမသိမဲ့သူကဘာမှတယောက်မှမရှိဘူးဘယ်တော်မှမရှိဘူးဒါဆိုရင်သိတာဆန်းသလားဆန်းပါဗျာသိမှာနော်ဆန်းပါဗျာဒီတဲ့အကုန်လုံးကသိချမ်းမဲ့ပုဂ္ဂိုလ်ကြီး ဘယ်နေရာဘုံလုံးမှမလွတ်တဲ့တရားစီသိခြင်းတရားဘာတရားသိခြင်းတရားသိတဲ့ဘုရားထံလာတဲ့ယကန်းသက်မာလီကိုမြတ်စွာဘုရားရှင်အမိတယ်တမိဘယ်ကလာတာတော့ဆိုတော့သူကပြောတယ်မသိဘူးတဲ့ဘယ်သွားမှလဲဆိုတော့မသိဘူးတမိကြီးတကယ်မသိတာလားဆိုတော့သိတယ်ဘုရားနေဝန်တော်လင်းတော့ဘာတော့မှုသောမြတ်စွာဘုရားတပည့်တော်မှာဘယ်ဘဝကလာမှန်မသိဘူးဖုရား ဘေဘဝသွားမှန်လည်းပဲမသိဘူးဖေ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 
အချိန်နာကြီးအတိအကျသိခြင်းဒီမသိရတဲ့အတွက်ကြောင့်လောကပြောချက်တဲ့မွေးတနည်းပြန်ပြောဘေးတနည်းမွေးတနည်းရတော့ဟုတ်ပါရဲ့သေတနည်းကဘယ်နည်းသေမယ်ဆိုတာသိသလားသိပါဘူးဗျာသိဦးနော်ဒါဆိုရင်ဘေးတဲ့နေတိုင်းနေတိုင်းညတိုင်းညတိုင်းရက်တိုင်းရက်တိုင်းဒီကအကုန်လုံးသေနေပြီမဟုတ်လားနေတဲ့ဇီနေမှန်သိလျက်နဲ့လူတွေနေပုံထိုင်ပုံပြောပုံဆိုပုံတွေကြည့်ရတာပြိသက်ရေသိဖို့မေ့နေသလိုပဲနော်ဟုတ်တယ်မလားတရားနဲ့တင်းတရားနဲ့တရားအတင်းပြောလိုက်ကြအတင်းဆိုလိုက်ကြအာပြောလိုက်ကြရံဖြစ်လိုက်ကြမကောင်းတဲ့ရင်တွေပြောလိုက်ကြတရားနဲ့တရားမျက်စောင်းထိုးလိုက်ကြသိဖို့မေ့နေသလိုမေ့နေကြလားနော်မေးနေသလိုကြီးနေနေကြဒေါသဖြစ်เสียရှိရင်လည်းဒေါသတွေဖြစ်လိုက်ကြချစ်เสียရှိရင်လည်းပဲအငမ်းမရချစ်လိုက်ကြဟုတ်တယ်မဟုတ်လားပရိသတ်မပြောနဲ့ဥစဉ်ကိုယ်တိုင်ကအဲ့ဒါကပရိသတ်လက်တွေ့ဒီကြီးစင်မလာခင်မန္တလေးတရားပွဲသွားတော့မြန်မာနိုင်ငံအလံဒီကန်ပြီးတော့ရှေ့ရဆိုင်ကယ်ဒီနဲ့ဟွန်းဒီဒီသချင်းတွေဆိုးလာကြမြန်မာနိုင်ပြည်တို့မြန်မာနိုင်ပြည်တိုင်းပြည်ကပြီးပြီးပြီးလိုက်တဲ့တာဝန်များတကယ်ကြည်ပြုံပြီးဒီတဲ့ကြည်ပုံမှာပေါ့ဘယ်မှမရှိတဲ့ချင်းထဲတာတော့ရွှေတစိမ့်ရတာပေါ့အ
เออบรีดัยไอ้ยิ่งเสียนี่ตะเชิญสู่ละนอกก็ไล่ถั่วก้าวมาบรีดัยเตียวสิเตียวสิมัดดะดีอ่ะบ่มีสิรีเนี่ยจี้ไล่ดอกอมิวตะมี้บ่ลงติบาเด้บรีดัยชื่อจังว่ากลีมาลีอ่ะตันๆถุยกูว่าเฉ็ดล่ะบ่ลงกองโล ตุ้ละเมียนไล่ก็มันลีชะตะมี้ยตะมี้ยสุดัดดาลุดอตัวละพุ่งๆพะยาสุเล้าลีฉีตัวละกูบีดิผิดตาตุ้กาลีจ่อตัวนอกถ้ากาณสีหลอกเลยจ่อบีหยอบรีดัยซั้นๆหมอมะลามะนี่จองชุ้งน่ะบรีดัยเฉ็ดๆฉิบพี่รอเฉ็ดๆม้งน่ะตีผู้เมนี่ดิโลเว้นเนาะหอดบ่ล่ะเอไอ้ ถ้าจำได้เลยโลกก็บอกจะได้มวยเดนี่ตีเดนี่ถ้าวิเมบรีดัยตีเดนี่ก็เราก็ได้เบนี่ตีเมสุราตีละเบเชนตีเมสุราตีละถ้าสิ่งบรีดัยนี่ไรนี่ไรพามายามารงลุสุยนตีนี่จีเบมายามาปานี่ไม่เจ้าบุล่ะทีแรกไม่ตัวเนี่ย จ้าสิเลยสรว่าไม่ได้จ้าไม่จ้าผู้โทกาทีแรกไม่ตัวเนี่ยเสียสิเลยสรว่าเสียเจ้าล่ะเขาอยากเสียไม่เจ้าผู้ล่ะแม่ดีลูกดีตรงนี้สั่นไปยังพับผู้เดนเนี่ยเสียไม่เจ้าผู้ล่ะผมว่าเสียผู้สิเอสวยเนี่ยโทษได้แต่เจ้าผู้ล่ะบาสเซนเนี่ยเบี้ยวเบี้ยวบาสเซนเนี่ยรู้เอ๊ะเจเจเบี้ยวบาสเซนเนี่ยรู้ เซมจูโร่ฮัลโหลเซมจูโร่ว่าเซมอุจิโอช่วยช่วยเนี่ยทุ่ดัสโอ้ยยังสวาบยาสิงกุลมีก็เซมจูโร่สุดาลักษณะนั้นบ้านเราสิงห์สิงห์เนี่ยดูยังลักษณะเนี่ยเลยแบบยิ่งส่งเนี่ยอภิรูปอชาสิงห์เนี่ยมาดูเรื่องช่อเรื่องแต่ตอนนี้ยอดชูเจนเซบุเอเลกาวเนี่ยนั่นเราการทุจริตกับผิวเรื่องเนี่ยมาขยุดเดินลุสผิวมาเซมจูเร่ ฮัลโหลพี่มาพี่ได้ไว้ยังลีเป้าอยู่เนี่ยเซมิโรฮูบูบี้เนาะยังวิดีโอเสียงงามไม่เบี้ยวไม่หนีไหนลูกว่างาอะไรรู้ไหมงาตนาดีพี่เบี้ยวเนาะพี่ได้ไว้ยังบอกว่าเซมิโรมูพี่ยังก็เลยเซมิโรคือยืนเดินลูกพูดไปสุดชูนิมาบาร์เร็วเซมิโร ไอ้ลูกพี่ยังว่าเนี่ยเสียงมีรอกูบรีดาเสียงมีเงาเมียมีอาการดันพี่เย่เยรนาดันพี่เย่เอ้าลูกบรีดาเสียงดิ้งกูมาจะดีจะตั้งป่วยรอองเนี่ยจุ๊บีรอบูโซราพี่ยังว่าเสียงมีรอดันพี่เย่เยรนาเสียงพี่เด็กเสียงมีรอส่วนบรีดาเอ้ยส่วนเนี่ยทุลักบ่าวเนาะบรีดาบ้านพี่อยู่ด่าไปพี่ละ ถ้าจะบริเตยกูจีเสียไม่เจ้าบูจ้าไม่เจ้าบูบาเจ้าโตตีมาเจ้าเดียวบาเจ้าบริเตยยี่เบียนเบียวบาเจ้าไม่เจ้าบูละกูตีมาเลยเจ้าเดตุมียาตีราเลยเจ้าฮัลโหลมาละกูตีมาเลยเจ้าเดตุมียาตีราเลยเจ้าบริเตยลูเรยูดีเจ้าเดตีเรลูอะ ดีบีโลชิ่งคนเยี่ยบีมาเองอ่ะทวดเดรสโรเจนเดมิดาสุก้าบาลอดงสุก้าคันเอกุมีกุนุสุบิโอมีดิญาลงทวงเอิดะเดเซจาวลงมาละดีเดย์ตุมยาตาบิโอนะกูเจ้าถ้ากูมันนั่นลาลาวสิเดบิโอเอาไหมแมนลีเอลูชิโนยีอูดีบาดีตัวเช่าแต่ไอ้เดเซนองอ่ะดีเดย์เจ้ามันจากขนาดละลาวิสุยนตัวบาลอดงสุรอบีดีเดย์เย่ฟูดอง ก็ยี่เจ้าอุทุงเรียดมาบูซารีเนาะขมียาอากุตุเรียนมียาลาวีสิโรโอ้เจ้าเลยกูรู้กันยี่กูเย่ผู้บีเรลูมามีบ้านเนี่ยเด็กไปยี่ยี่ผู้บีเรลูมาบ้าเลยที่รู้ล่ะปีเดียวเดียวเนี่ยเดลาวัยเจ้าเรากัดดีรอตุ้ดมียาอุจินสีพงเสร็จพงพงมียาเรพงพงเด็กกันยี่ดีบีพียาอีอีงาลาเกมเอลูกาวมาเซนุสีรูติงกันเชียงอุทุงเวดีบีรอตุ้ดซาบนาลาลาบาวาพี่บุตรตัวกุญ เอ้ยเลี้ยงก็อุ้งเชี่ยดลงไฟบีรอตัวงูระเบลูบีงูรู้สึกพงพงไปยาร์เร่พงพงเด็กอายุดีกันนี่พงพงด่าบีมาดีตัวราพยาพี่โอ้ยยาละลูกมาเจ้าบ้านเลยสมะ
Belu dah di rosro, ngarufu ini doya gua madiam oma, nauta doya bejan ore, ngasih donga nama, tiapwa bi ngalama kone, fu ini jauh lai doa ma, jauh yang ye fu ini adu eh ma, tuang gula ye miji gua jauh yoro nizi amsi, jauh ma beri tahu zin terbahani jauh ni ne, jika dia dah lalu ne Saudi ne, beri tahu ini lah. เออไอ้ลูกนี่เหรอเรื่อยๆสาวดีเนี่ยเวอุเซียนเรื่อยๆอยู่เซียนนี่เหรอญาติจ้ะรอไอ้ตอไอ้ไม่อยากไอ้ตุตมิงโหเรตันเนี่ยกูจะติติเพียงๆถ้าทีเดลูมาไอ้เมียบ่าวซุมมาโหบีวัวจอมมาเยอ้าวงเซกงชาละอุริบามันนะเออไอ้เมียเนี่ยส่งทูเอาซุบิแล้วกุยนี่ลั่นก่อเลยกุยนี่ลาတော့ตีได้กระเหมอแล้วหมูอ้าวจังเหมอมากูอ่ะเลยก่อมาเมียขอนเนี่ยไอ้เมียเบเบกะไอ้เมียญาเบกะไอ้เมียฉีเนี่ยไอ้ กูเนี่ยวันกูอะไรกันวะกูเนี่ยพี่เราคุยนี่ไม่กังวลนี่กังเนี่ยไม่ยอมรู้เลยใครจะพูดถึงอะไรไอ้ตากูที่พี่เราคุยตากูนี่ไม่กังวลพี่เมย์พายุก้าร้อนเนี่ยพายุก้าร้อนสิโนพี่ว่ามาเวดีนี้พี่เดียวกันดีพายุก้าร้อนเนาะพี่ว่าแต่ยังกูที่มาเล่นเจ้าเด็ดดูมีอะไรเล่นเจ้าเด็ดดีร้านเนี่ยเป็นยังไงเด็ดยูดีจาราลีพี่ ทีนี้สินะตัวกันเด้งอ่ะนายกุญิมุกากุญยาสันชีเย็บบีโร่การธรรมะกับกงเวียนกงเด็กก็ใจเดล่ะมามีอะไรก็สาธุนามยาโจโจกายโจสันชีมียันเจดีดงนงเนาะนาบีโร่บีได้ไม่มาก็ยาวจ้ายาวจ้ายลุมุยไม่เกี่ยนลุยเด็กส่วนใหญ่ไปด่าด่าด่าโร่ด่าบ่เอริยังจุยดามสานเนาะเลยพับลูรุนายิมาสุลู ที่ได้ยินนะจีทำไมซาร่าเนี่ยน่ายินนะภาษาไทยนารูกาบีได้สกัดลงสีดีเลยมะก้อเดี๋ยวเราจะเจอเดี๋ยวเรื่องมาลุดียาวติดตีนทำไมโนเอี่ยลุจียังเจนเดือดมวยมวยเราไม่กังจังปุ๊บปุ๊บไปไม่เปียงเอเชียเมียดาตีตัวเลยไม่ทำไมเนี่ยท่านเจ้าลาลาดูกล้องมวยเราไม่คุ้มว่าไม่ใช่เนาะ มีจะไม่ยากสิพวกนี้ดีสุดละลูกจะไม่อยากโกงยูอาร์อะไรมาด้าเจนเนี่ยพี่สิลูกแม่สิลูกจะเรียนมีอะไรมาด้าเจนน่ะทำไมเนี่ยเอี้ยนี่เรามาหมดอ่ะน้านักการเรียนจันทร์ส่วนจุลเรียนจันทร์น่ะเวลาเขาเรียนจันทร์อะไรจะมาลงบุหรี่ที่ได้ยูเซียนมวยจะดีเปลี่ยนตัวเราอาดูว่าเยอะเลยส่วนจุลเด็กคนนี้ตัวสูงส่วนเรื่องอย่างตัวเราเรื่องอย่างตัวเราทุกคนเรียนยาวลาบีเปลี่ยนที่ยาวเขาไม่สูงเรื่องจ้าตัว ส่งไว้หน่วยเบียนตัวเราเบียนท่าเราผู้หญิงเสียบ้านเป็นนะผู้หญิงไว้มาแต่ว่าจีส่งผู้หญิงผู้หญิงไว้บ้านละเจริญบิดาส่วนงูบีส่งกันจ้ะผู้หญิงเลยส่งซะอะไรแต่จีส่งผู้หญิงไม่ทราบงูตัวจีทันสายเนี่ยผู้หญิงมีเลยผู้หญิงส่งซะดีไม่ทราบส่งเนี่ยเดือบวิ่งพาส่งน้าชูเว่ผมไปเลยผู้หญิงชูเว่ผมไปดีไม่ทราบชูเว่เนี่ยเดือบวิ่งฮะ ยินดีเงี้ยพูดยินดีพงบีดีมาตายยินดีเนี่ยเลยเดือบวิ่งท่านเอวเสียงมีเงี้ยก็ได้พูดยินดีดีเว้ยเมื่อเราสอนเนี่ยเว้ยโมกุลตีดูจังจูกามุบิวเลยเว้ยเป็นเนี่ยมาตายนาบีโดมาตายส่งมาตายชูเว้ยเนี่ยเดือบวิ่งเลยเจ้าเนี่ยมีตาสูพูดยินเป็นลูกข้าสามเลยมาตายส่งเนี่ยมาได้ยินมาตายบาลูจ้าลาลาโรกูจังกูนิบาลาสุโรตัวบาบียนเบลโรสกูจังกูนิลูมองยิ้มเบสันยามลากว่า มาดาเบสันจะเดียบยังโอบยาฟงยิมยาไอ้ลูกไอ้ลูกเรื่องนี้ดาลีดาจาวเจนุรกามาบังตุรกาวนี่ผู้จีมาดาสุเรสกามาจ้าเจมาดุยเจมาเมียนเจมูดาบีเมื่อเรื่องนี้จ้าเลจ้าเนียดุยเลดุยเนียเลไม่มีอาวุละตามเมียราบาดียารเจมิโย ตอนนี้ก็มีว่าเช่นไรจ้ะมีมดีจีเน่พี่มดีจีเน่ดูด่าลุยยาละนารกาบีได้ด่าลุไม่ยาดลุเว่บีได้ตามียาบุนอ๋อเลี้ยงก็ไม่ยาบไม่ยาก็เลี้ยงบ่มาเช่นไรงาเลี้ยงมดีจีเน่ดูด่าลุยยาทวีก็เลยเสียบ่มามดีจีเน่ดูด่าลุยยาตามียาระบาดยา
أدشي نيري دراوا مديني داميا را دباوا جاري دميري راوما دالو يالا يو دميري راوما دالو يالا مياو نو إذا مريض دالو يا كتلوغا وزي مالي جون دايما وزي مانزو يتا بيرو بريسي نكونما براوناني يا براوناني موجي لدو شينكا موفاني بريدي براوناني بوين باري بوين شينكا موفاني براوناني بوين تانا كوين باغام لوالي يلينا موينو بلو بلو بوين برابان كوبيرو بيابان وطوبلو يوبانه قوي منو بيابان وطولا لوشين تمنن نيو دوا نون دوا ما أبين موغا سوين تنيغون تنيا لون لان لان سان سان بوزو وين يامي منبشان منب ما جوي ما ممامولا موينو ديبو جاندا جي ديرون غزا ديبين ديبوين قرن سكيتا برابان بين سايدو لي بيا لوبي ဒီအမေဆိုင်တော်လေဘုရားကိုလှူပြီးလို့အဲ့လိုအာယုစိုက်ခဲ့တဲ့အတွက်ကြောင့်ဒီအမေမောကပဲပူဇော်ဘုရားစီကွာလို့ဆိုတော့ကိုင်းနေမခူးတော့တန်းနေပြည်တဲ့ယူစင်းကတန်ရကရင်လေးကဘယ်တော့ပင်အောက်ချပြီးတော့ဘယ်တော့ပင်မောကဘယ်တော့ပင်ယနန်လူဖြစ်မြတ်စွာဘုရားကိုတဏီကုန်တညာလုံးပူဇော်ပါဤလို့ဤတဲ့ တဏီကုန်တညာလုံးပူဇော်ပါဤလို့အဲ့လိုပူဇော်အဲ့တော့တဏီကုန်တညာလုံးပူဇော်ပါဤဆိုပေမဲ့ပြည်သူညနေ၄နာရီလောက်ကြတော့၄မုံတန်းကြီးကြတော့ပြည်သူဘရောင်းပွန်းပန်းတွေကအကုန်လုံးညာမကူးပဲနဲ့အကုန်ကြွေကြတယ်တားလို့ရတယ်မရပါဘူးမနေ့ကပွန်းတယ်ဘရောင်းလဲကြွေတာတားမရဘူးနော်တားမရတာသင်္ခါရမို့လား နောက်တော့ငါပြည်သေးရဲ့အဲ့ဒီလီမုန်တန်းကြီးချပြီးတော့မိုးတွေကြီးကြီးသေးကြီးမကြီးရွာချလိုက်တော့ဥစဉ်အကြီးလေးမိုးပြီးတော့မှာကျောင်းထဲရှောက်ကြည့်တော့ကျောင်းမုန်ရှိမှာစမ်းကျောင်းလေးဖြစ်ရေစီးကျောင်းလေးပေါ့ပြည်သေးစီးနေတဲ့ရေကြီးရတဲ့အသင်းရှင်းတဲ့ကြီးလေးနဲ့နော်ကြီးလို့မကောင်းဘူးလားအဲ့ဒီစီးတဲ့ရေကြီးနေရင်လည်း နောက်လက်ကြည့်လိုက်တော့ဒေသကြီးဥသိန်းရဲ့မဟုတ်တစ်ဖက်တစ်ချက်မှာကြာကန်လေးတွေလှုပ်ထလာကြာပန်းပွန်းလို့မျက်စိပသာတာဖြစ်တယ်ဒါပေမဲ့ကြာကန်တွေကရရက်တဲ့ကြီးဆိုတော့ရေပုတ်လို့ရေပုတ်တွေထုတ်ပြီးတော့ရေသစ်လဲရတာတမျိုးရေနောက်လို့ကြောက်ချင်ထည့်ရတာတဖုံမော်တွေဖုံးလို့ဖယ်ပြရတာလည်းပဲအကျဉ်းချင်းပဲအလုတ်ရှုပ်တယ်နော်ဘာရေမို့ရက်တဲ့ကြီးပြော စီးတဲ့ရေကပေးတဲ့အဲ့လိုလောက်ရပြုတ်ရပုတ်ဖူးအဲ့တော့ပြည်တဲ့ဥစဉ်ကစီးတဲ့ရေကြီးလိုက်ရက်တဲ့ရေကြီးလိုက်တဲ့အလိုလိုပဲနှလုံးသားထဲမှာပေးတဲ့အတွေးလေးတစ်ခုပေါ်လာအတ္တဟိတသမာနဲ့ပရဟိတသမာပြောပေးတဲ့ကြီးပြန်ပြောပါအတ္တဟိတသမာနဲ့ ပေးတဲ့အတ္တဟိတသမားနဲ့ပရဟိတသမားတူသလားပြောတူသလားအတ္တဟိတသမားနဲ့ပရဟိတသမားပရဟိတသမားသူမြုပ်ပြည်တဲ့ကိုယုံမပန်းသူများကြိုးတွေကိုဆောင်ရွက်နေတဲ့ပုဂ္ဂိုလ်ကပြည်တဲ့စီးတဲ့ရေနဲ့တူတယ်ဘာနဲ့တူဒီနေ့စေတသူဟာသင်္ကြန်ရှင်းနေပြည်တဲ့သဘင်ကြီးစင်ကျင့်ပါပူဇော်ကြတာရှင်းနေလုံးလုံး ကိုကျိုးလောက်တာလားသူများကျိုးတွေလောက်တာလားသူများကျိုးတယ်ဘလို့ပဲသူများကျိုးလောက်တော့လောကရဲ့နေတဲ့ပုဂ္ဂိုလ်မှန်သမီးကလောကရံဆိုတာမကြုံဘူးလားကြုံတာပေါ့အဲ့တော့ပြည်သေးကြီးကိုကြီးစီးနေတဲ့ရေကပရဟိတသမားပြည်သေးနောက်လက်ကြီးတော့ကြာခံနေကရေဖုတ်တယ်အဲ့ဒါအတ္တဟိတသမားပါသမားပြည်သေးကြီးပြောပါသမားတော့
ဒါဆိုရင်အတ္တဟိနသမဇ္ဇရာကအများကျိုးမပါကိုကျိုးတွေ့ပဲလို့တဲ့ဘသူသိသိငတိမပြီးရောဆိုတဲ့လူတရားဒါဆိုရင်တောင်ညင်ညင်တောင်ဝင်ညင်တနေလုံးတစ်မျိုးလုံးချုံငုံကြည့်လိုက်လို့ရှိရင်အတ္တဟိနသမဂါမြားသလားပရဟိတသမဂါမြားသလားဒါကြောင့်မကြီးပွားပါဘယ်တဲ့ရေစိုးရကြီးပြစ်မတင်နဲ့ဟုတ်လား ဦးဇင်းတို့နိုင်ငံဦးဇင်းတို့လူမျိုးတွေကဗိဒ္ဓရေးစိတ်ဓာတ်တွေကစပြီးတော့ပြုတ်ပြင်ရအောင်ပါဦးဇင်းတို့အမေရိကရောက်သွားတော့သူတို့ဒီမိုကရေစီနိုင်ငံပဲဗိဒ္ဓရေးစီကံနေလူကိုလူလိုတန်ဖိုးထားတယ်အဲ့ဒီလူတီဗိဒ္ဓရေးလူလိုနေရင်ဘာပြဿနာမှမရှိမြစ်တာပတ်တာမရှိကောင်းလမ်းပေါ်မှာမီတာ800ဆိုရင်မီတာ80ဆိုရင် 80ပဲမောင်းကျူပူကျော်မမောင်းနဲ့ရဲဖန်းခံ80တွင်မောင်းလို့ငွေညစ်ဖို့အတွက်သူ့မှသူစီကန်းနဲ့လုံနာကိုရဲရလာပြီးတော့တက်တက်ငွေမညစ်စီကန်းရှိတဲ့ဒီမိုကရေစီနိုင်ငံဗိဒ္ဓရေးဦးဇင်းတို့ဘာကိုရောက်တော့စီကန်းဖြစ်သွားတယ်ဘာလို့ဆိုတော့စီကန်းမရှိတယ်ဖန်းခံပါဘူးကားပေါ်မှာနေချင်စီစားငပြိုးစီစားအခွန်နေကိုအောက်ကိုပြစ်မထားရဘူးကိုမထွေးရဘူးဖန်းခံပါဘူးကိုကိုယ်တိုင်စီကန်းရှိပါ ဘေးတဲ့ဦးဇင်းတို့နိုင်ငံပြုပြန်မှာအများကြီးပဲလူတွေရဲ့စိတ်ဓာတ်ကိုချင်းဟုတ်လားနောက်တော့ကဘေးတဲ့ရဲ့အသည့်တတိဒီကနေ့ဘေးတဲ့ညီးနေကြတာဘာလို့ဆိုတော့တိုးတူတောင်းသားတွေဗန်းမကြည့်ဘူးလေကြည့်လားဘေးတဲ့ပြောကြည့်လားယွာမှာဦးဇင်းယွာမှာပဲအင်ဂျီတရားကျော်ရှိတာ80လောက်ဗန်းမကြည့်ပြောတာကိုယ့်ရွာကိုယ်စရုပ်ဦးဇင်းကနိမ့်နေတာနာပြော အစိုးရကဗန်ထုတ်ချင်းဝင်လေးပြီးတော့လူတွေရဲ့အဲ့ဒီနေ့မှာဗန်ထုတ်တဲ့နေဆိုရင်အဲ့ဒီမျိုးနယ်ကစားသောက်ဆိုင်အရက်ဆိုင်မှာဗန်ထုတ်တဲ့လူတွေအပြည့်ပဲယောက်ျားတွေအဲ့တော့ဘယ်လိုမှပြောမရတော့ပြည်သက်ရွာလူတွေဦးစင်းတစ်ခါသွားတော့မိုက်နဲ့ဟစ်တာနင်တို့ယောက်ျားတွေဗန်သွားတော့ခုချိန်ထိပြန်မလား အလကားပေးလိုက်တဲ့အတိုင်းပဲပြန်ဆက်ရမှာတိလျက်နဲ့စားတော့ပြောပန်းနေကြတဲ့အသိဉာဏ်မရှိတဲ့လူငနွားတွေပြန်လာလို့ရှိရင်နင်တို့ချောင်းနဲ့ကန်ထိုးလိုက်ဒီညဒေဒဘာမျိုးဒီညလို့ပဲပြောတာတခါတလေလဲယောက်ျားဆန္ဒလေးပါလေပြအောင်မဖို့ခင်ဗျားတို့ဟာအဲ့တော့ဒီတဲ့အဲ့ဒါပဲ ဒါကြောင့်အာလုံးသောဇင်းတို့ကမှာပေါင်းသူတို့ကောင်းဒီပရိသတ်ရဲ့တိုင်းပြည်တိုးတက်ဖို့အတွက်လူတွေရိုက်တည်အကျင့်နေအကုန်လုံးပြောင်းအောင်မှာနော်ဟုတ်တယ်မဟုတ်လားဒီတော့ပရိသတ်ရဲ့အတ္တဟိတသမဘသူသိသိငတိမှာပြီးရောပဲဂျာကန်နေကရေလိုပဲဂျာကန်နေကရေကပရိသတ်ရေပုတ်နေတယ်ဒါနမပြုတော့မျက်နှာလောဘအလွန်ခံရတဲ့ပုဂ္ဂိုလ်ကပရိသတ်ရဲ့မျက်နှာကြီးပုတ်သွိုးသွိုးမဟုတ်လား သီလမစင်ကြေဒေါသလွမ်းခံတဲ့ပုဂ္ဂိုလ်ကရေနှောင်းနေတယ်လို့ပဲမျက်နာကြီးနီးရဲနာမဟုတ်လားဝိပဿနာမရှိဘူးမောဟလွမ်းခံရတဲ့မျက်နာကပရိသတ်ကြီးမှုန်ဖုံးတဲ့ရေလိုပဲမျက်နာကမကြည့်မသားနဲ့ပရိသတ်ကြီးလူမျက်နာပရိဒသမမျက်နာအတ္တဟိတမသမားရဲ့မျက်နာပရိသတ်ကြီးခွဲခြားလို့မရဘူးလားမရပါဘူးရတယ်အမလီလွယ်တကူပဲခွဲခြားလို့ရမရဘူးလား အဲ့တော့ပြည်သက်ကြီးလူတယောက်ရဲ့တန်ဖိုးကိုဘာနဲ့သတ်မှတ်မလဲဘယ်ပေတယ်နဲ့သတ်မှတ်တန်ဖိုးရှိတယ်အယက်ပူတာအယက်ရှိတာအဓိကမဟုတ်ပြောအယက်ပူတာနော်နောက်တော့ကပြည်သက်ကြီးအသားမဲတာအသားဖြူတာလည်းအဓိကမဟုတ်ဗါတဲ့ အသံမဲတာအသားဖြူတာလည်းအဓိကမဟုတ်ယုတ်ချိုးတာယုတ်ဆိုးတာလည်းအဓိကမဟုတ်ဝါတာပိန်တာလည်းဒုက္ကမဟုတ်တက်ကြီးဘုကသတိတဲဖို့ထဲကငမွဲအဲ့ဒါနဲ့လည်းသတ်မှတ်လို့မရဘူးဇနနဲ့ပေရန်နဲ့လည်းသတ်မှတ်လို့မရဘူးနော်အာနာနဲ့လည်းသတ်မှတ်လို့ရသလားမရပါဘူးလင်ကရူဇာကားဘောကလူဆိုက်ကားဘောကလူဆိုတဲ့အဲ့ဒါနဲ့ကောသတ်မှတ်လို့ရဘူးဘာနဲ့သတ်မှတ်ရမှာတော့ဆိုရင်ပရာဟိတ ပြောပေးတဲ့ဥစဉ်ကျမကြီးမကောင်းပေမဲ့လို့
ဒီကနေ့မြတ်စိမ့်အောင်သွားခေါ်တယ်ပိဒတ်လူတယောက်ကိုဦးဇင်းကတံပိုးကျမ်းဖန်ထားတတ်ပါလေမေတ္တာရှင်ဆရာတော်နဲ့မြတ်စိမ့်အောင်ဆရာတော်ဦးဇင်းကြီးညိုတယ်မေတ္တာရှင်ဆရာတော်ကငယ်ရွယ်စဉ်တုန်းကသူ့မရဲ့ခရစ်ခွာထားတာပိဒတ်လွတ်ကြတော့ခြေတော်လေးတစ်ဖက်မတန်တော့မြင်ဘူးတယ်မလားမေတ္တာရှင်အရှင်တော်ဒီလိုပြည့်တဲ့ခင်မိတဲ့ဆက်ပစ္စည်းတွေဘာတွေလဲမရှိဘူးရနော်ဗမာစင်းကြီးပဲကုတော့ခြေတော်လေးရဲ့တင်သွားပြီးတော့သူသွားလို့ရှိရင်ကိုလုံးလေးရဲ့ဆောင်းဆောင်းပြီးတော့သွားတာတကယ်ဆိုရင်ပြည့်တဲ့တွေးကြည့်မေတ္တာရှင်နေရာတွေကတွေးကြည့်ရင်ပြည့်တဲ့လောကကိုအရှုံးပေးခြင်းစရာကြီးမဟုတ်လားမသုံးမသန်လीဒါပေမဲ့လည်းပဲပြည့်တဲ့စာရေးတဲ့ဘက်ကောပရိဒတ်လုပ်တဲ့ဘက်ကောပြည့်တဲ့ဒီကနေ့ထူးထူးဂျွံဂျွံနဲ့ဩသူစာဝတီထွက်ဖို့ဆိုပြီးတော့ပိသက်ကြီးဒီတောင်တွင်းကြီးမှာတောရဆောက်တည်သွားလိုက်သည်လောကအရှုံးမပေးဘဲနဲ့သာသနာတော်အတွက်ပိသက်ကြီးဘဝကိုပုံအပ်တဲ့မေတ္တာရှင်ဦးဇင်းကြီးညိုလို့အခုလည်းပဲမြတ်စင်းတော်ဦးဇင်းကသူ့ရဲ့လုပ်ငန်းတွေသွားကူညီတရားဝေလေးပေးအားပေးတာကပိသက်သူလည်းပဲဝန်းနှောပါဝန်းနှောပါဆိုတော့ပိသက်မတန်ဘူးပေါ့နော်ဒီနေ့လူတွေလည်းများသီလူကျေတွင်ကြွားမယ်ဆိုတော့လူတွေလည်းများသူ့မှာလည်းအလုတ်တွေရှုပ်တောက်တခေါက်ခေါက်နဲ့ဒေါသဟိုလူငေါဒီလူငေါပြိသေးရင်ငါထိုးလိုက်မယ်ကြိတ်လိုက်မယ်နဲ့ဦးစင်းကဘေးကနေတွေးပြီးတော့သူဘာဘယ်နဲ့သီးနဲ့များထိုးมาပါလိမ့်ပေါ့ဘယ်ခြေတော်နဲ့များကံมาပါလိမ့်ပေါ့ဒါကြောင့်လူတယောက်ရဲ့တန်ဖိုးဆိုတာဘာလဲမေးရင်ပရိဒတ်ပြောပါတော့ပြိသေးကြီးကိုတွေးတရကလေးပြောမယ်နော်ဘာတရကနန္ဒဂျေဇုရှင်တည်သူဆရာတော်ကြီးရဲ့ဦးဇင်းတို့ရဲ့ပြည်သက်ရွာသိဇနပုတ်မွေးရဇာတိရွာလေးကိုနေတရားပွဲပေးဘူးလေနေတရားပွဲပေးတော့နေစွန်းကတ်ရမယ်ပေါ့ဟုတ်လားဘာကတ်နေတရားပွဲပေးတော့နေစွန်းကတ်မယ်ဆိုတော့ရွာလေးရွာလူတွေကဦးဇင်းသားဝိုင်းဝန်လာတာဦးဇင်းပြောပါအောင်ဆရာတော်ကြီးတပည့်တို့စွန်းကတ်ရတော့မှာဆရာတော်ကြီးဆုံးကပ်ပြီးရင်တပည့်တော်ကဘိုင်းကလေးလဲသေးလဲချင်တတ်တယ်ဆရာတော်ကြီးဘာလီကြိုက်တတ်တယ်ပြောပါဆိုတော့ဦးဇင်းကပြောပြကဘာကျော်ဆရာတော်ကဘာလက်နေလို့ချောကလက်တွေစားနေတယ်မထင်နဲ့ဆရာတော်ကဘူးရွယ်ဟင်းဂျူဆိုရင်သိပ်မက်တာလဲပစွန်လုံးကျော်ဆိုရင်သိပ်ဝါတာငပြေးမာလေးနဲ့တည်သည်အစိမ့်လေးများချက်ရင်လဲသိပ်မက်တာငါမှုံမှုံမှွားမှွားကြုံနဲ့ကောင်းညင်းပေါင်းဆိုရင်လည်းသိပ်ပြီးတော့ဖုံးပေးတာဘေးသေးရှင်ပြလိုက်တာသူတို့ရွာဘေးမှာလက်ခွက်တွေကိုပြိုချရွာလူကြီးရဲ့မိုက်နဲ့ထားခဲ့တယ်ဟေးဆရာတော်ကလည်းပဇွန်လုံးကြောစားထားတဲ့ရွာရဲ့ကောင်းဒီပဇွန်လုံးထွက်၌ရွာရဲ့ကောင်းမတွေကဘူးရွယ်ထွက်ခုဆရာတော်ကတဘာတဲ့ဖုံးပေးမှာပရိသတ်ပဇွန်လုံးစုတော့တကောက်တောင်းတစ်လုံးဝဲရအဲ့တော့ဆရာတော်ဖုံးပေးနေနေကြတော့ဆရာတော်ကဒါမျိုးမှသဘာဝဟင်းခေါ်တယ်ကွဆိုဘူးရဲ့ဟင်းယူတွေတောက်တာရှူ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 ပဇွန်လုံးလေးကောက်သွားတော့ခွန်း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 ရှူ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 ခွန်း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 ဒီသေးရွာတကမာကြီးကဘာပြောဆိုအမလီဆရာတော်ကြီးဘူးရဲ့ဟင်းယူတောက်တာတရှူရှူနဲ့နဝင်းချိုလို့တခွန်းခွန်းနဲ့ဝါရာကြီးညိုလို့ဒီသေးအဲ့လိုပြောတော့ရွာမှာပွဲတန်းကြော်အစာကြီးတဲ့ငညွတ်နဲ့မော်တာပွဲရှိရင်သူတို့မျက်စောင်းထိုးခါအစာကြီးအဲ့ဒါပဲငညွန့်နဲ့မော်တာမကျင်တဲ့အမလီသီရူဆရာတော်ကြီးဘူးရွေးရီယူတော့တော့တရှူးရှူးနဲ့နဝင်းချိုတယ်တဲ့တကွန်းကွန်းနဲ့ဝါတော့ကြီးညိုတယ်တဲ့ငညွန့်နဲ့မော်တာတို့စားရင်ခွေးစားဝက်စားစားတယ်လို့ဒီရွာကပြောကြတာတူမလားပြောတူလားမတူနော်ဒါကြောင့်ဘေးသက်ကြီးမတူဘူးတဲ့။ဘာကြောင့်မတူတာလဲ။ဘေးသက်ကြီးအားလုံးတွေ့ကြည့်။အတ္တဟိတသမားနဲ့ပရဟိတ။ပြန်ပြော။ပရဟိတသမားနဲ့အတ္တဟိတသမား။ပြောကြည့်။မတူဘူးနော်။တူသလား။ဒါကြောင့်အတ္တဟိတသမားနဲ့ပရဟိတသမားလောကမတူ။ဒါဆိုရင်ဘေးသက်ကြီးမေးစမ်းပြရစီတိုင်းပြည်နဲ့လူမျိုးတွေလွတ်လပ်ရအောင်ကြိုးပမ်းသွားတာဘယ်သူပါလဲပြောဘယ်သူတော့ဘူဂျုံအောင်ဆန်း
မြန်မာလူလည်းဤအတွက်တမတော်ဖွဲ့ဖို့ချက်ပန်းပြေမှာကွယ်တကယ်ပဲအသက်နဲ့လေလို့စည်ရဲ့ဒုက္ခခံကကြံစီတယ်သူရဲ့ကောင်းနေဘုအောင်ဆန်းနဲ့အာဇာနည်ရဲ့ပြီးတော့ငါတို့မြန်မာပြည်မှာကွယ်မိပါတိုင်းငါရဲ့ ဘုန်းဆန်းလူသူရဲ့ကောင်းနေမွေးမွေးရမယ်ငါတို့မြန်မာပြည်မှာကွယ်မိပါတိုင်းငါရဲ့ဘုန်းဆန်းလူသူရဲ့ကောင်းနေမွေးမွေးရမယ်မအော်ပါနဲ့တော့ပြည်သိဒီတစ်ပိုက်ကလေးတော့ပြည်သိကြီးရတယ်မို့လားအောက်လာခဲ့ရတာတော်ကြပြီအောက်လာခဲ့ရတာတော်ကြပြီအရေးခင်ပြီးကလေး ပေးတဲ့အောက်လာတာတော်တော်ကြပြီပေးတဲ့ခုဆိုလို့ရပြီမို့လားအာပရိသတ်ကြီးနဲ့ဗျိုင်းသူတောင်းလွှင့်ကြီးပရိသတ်ကြီးနဲ့ဒီလိုကျေတော်မလို့ကအာပါတရဗျိုင်းသူဆိုကျင်တာတရားတကကြီးမဆိုနဲ့နော်မဆိုနဲ့ကိုယ်တကကြီးကိုခွင့်လွှတ်တယ်သူကဦးစီးရာရှိမို့ပေးတဲ့ဆိုကြည့်အောင် ဆိုမလားဆိုလိုက်ငါတို့မြန်မာပြည်မှာကွေးဟုတ်ပြဗျာဒုစွာအောင်မှာဆိုမှာဟောဗျာငါတို့မြန်မာပြည်မှာကွေးမိဘတိုင်းငါရဲ့ဘုန်းဆန်းတို့သူရဲ့ကောင်းနေမွေးမွေးရမယ်ငါတို့မြန်မာပြည်မှာကွေး မိပါတိုင်းငါရဲ့ဘုန်းဆန်းလူသူရဲ့ကောင်းနေမွေးမွေးရမယ်ဘယ်လိုပုဂ္ဂိုလ်မျိုးမွေးရမှာဘုန်းဆန်းအခုကျဖိုးကြီးမွေးတာတနိုင်ကလုံးကဖိုးကများများပြည်သိဘိုးချုပ်အောင်ဆန်းတိုင်းပြည်ရဲ့လူမျိုးတွေလွတ်လပ်ရအောင်ဂျိုပန်ဂျိုပန်ပြီးတော့မှပြည်သိရုံကန်ကြီးတစ်ခုထဲမှာဘိုးချုပ်အောင်ဆန်းက ကျွန်တော်နိုင်ငံလွတ်လပ်ရရပြီလွတ်လပ်ရရပြီဆိုပြီးတော့လှုပ်ချင်ရလှုပ်နေချင်တယ်လို့နေလို့မရဘူးဘုကြောင့်ဆန်းကမိန်ကုန်းပြောရင်ပြက်ပြက်သားသားနော်ဒါကြောင့်ကဘာကအတိမတ်ပြုတာဘုကြောင့်ဆန်းမို့လားအဲ့တော့ကျွန်တော်နိုင်ငံဒီလိုသာစီးမဲ့ကမ်းမဲ့နေရင်ဖာနိုင်ငံဖြစ်မှာပြီးတော့ပြည်သိုက်ဘုကြောင့်ဆန်းကလွတ်လပ်ရတော့ရပြီ ကျွတ်တို့နိုင်ငံကဘာနဲ့ရင်မောင်းတန်းအောင်ကျွတ်တို့လူမျိုးတွေစီရင်တွင်ကလော့အောင်ကျွတ်တို့ဘယ်လိုကြံဆောင်ရမလဲတဲ့ပေးသေးနိုင်ငံအတွက်လူမျိုးအတွက်တိုးတက်အောင်ဘယ်လိုလုပ်မလဲလို့တိုင်ပင်ရင်းနဲ့ဘယ်သူသက်လို့သေးတာပြောဘယ်သူသက်လို့သေးကလုံးစောလှုပ်ကြံလို့သေးတယ်လို့သာပေးသေးနာမည်သာပြက်တာဘုကြောင့်ဆန်းကပေးသေး တိုင်းပြည်နဲ့လူမျိုးအတွက်တိုင်ပင်နေတုံးမှာတုတ်တက်ရတုတ်တက်ကြောင်းနေတိုင်ပင်နေတုံးမှာသေးတာနော်ပြည်သိသမကျုပ်သမတလုံးမှာကျုပ်ကဝင်ကြီးကျုပ်လုံးမှာလို့တိုင်ပင်နေတုံးမှာသေးတာလားအများကျုပ်အတွက်ကြီးပွားဖို့တိုင်ပင်နေတုံးမှာသေးတာလားပွာပါနောက်ထပ်နှစ်နှစ်တောင်ကြာသေးခုလေ အဟွာကြီးရအဟွာမလုတော့ဘူးတဲ့မလေးအဟွာကြီးစကားယောက်ျားစကားယုံနေတဲ့အဲ့ဒီအဟွာနေရာကိုကျုပ်အဟွာယူမှာတဲ့ဘေးသိဘာမပြောဘူးနော်အဟွာအမလေးဘေးသိတိုင်းပြည်မှာဆင်းရဲသားလူလူကြီးတတော်တွေမှာဘေးသိလမ်းနေဘယ်လိုဖောက်မလဲ မီးရအောင်ဘလို့လုံးမလဲကိုယ်နိုင်ငံလူမျိုးတွေစီးရင်နေတာတောင်းတလဲသမားတွေမရဘူးတဲ့ငါတို့ဘလို့လောက်ကြမလဲဘလို့ကြံဆောင်ရမလဲလို့မတိုင်မင်ဘူးဟိုကနှစ်နှစ်ကြံသေးတယ်အဟွာကြီးကအဟွာမလုတော့ဘူးတဲ့အတီးပြုတ်တယ်သူကယောက်ျားစကားအဲ့ဒီအဟွာနေရာကိုကျုပ်အဟွာယူမှာယုတ်ကွာအဟွာယုတ်မဟုတ်ပဲနဲ့အဟွာယူခြင်းရသေးတယ်ပြည်သိဘာမပြောဘူးနော်ဘာပြောလို့တော့
ကျတို့ကဘာလို့ပြောလို့တော့ကိုယ့်ဘာကိုအဟွာလို့ပြောတာအဲ့တော့ပြိသေရေဒါကြောင့်အာရုံသောစင်တို့ကမှာဘောင်းသူတော်ကောင်းနေပြိသေရေဒါကြောင့်ဘူချုပ်အောင်ဆန်းကိုမမေ့ကြဘူး19ဇူလိုင်းမမေ့နဲ့အာဇာနီနေ့မေ့လို့ရတယ်မေ့လို့မရတာတယောက်ရှိသေးတယ်ဥသတ်တည်တော့အလောင်းကိုကျောင်းသားတွေကလူတာပြိသေရေအသက်တောင်မရှိတော့ဘူးအလောင်းတောင်မမောအောင်ပြိသေရေတိုက်ပြီးတွေ့ဂုံဆောင်သွားတာဥသတ်မို့လားเจ้าသားတွေကတံပိုးရှိတဲ့လောင်းကိုလူကြတာဘယ်ခေတ်တုန်းကတော့ပြောဘယ်ခေတ်တုန်းကဒေသတော်တော်လေးဘာပြောမနေနဲ့လကားနေတခါရောက်ကုန်မယ်ဒေသကြီးပြောရင်ပြောရင်နဲ့ဖီးရက်တက်လာ idi ကအေးဒါကြောင့်အာလုံးသောစိတ္တကမှာဘောင်းသူတော်နေဘုเจ้าအောင်ဆန်းပရိတ္တသမရွှေမန်းတင်မောင်ကဇက်ခုံပေါ်မှာကာရင်နဲ့သေတာပြောမန္တလေးကစိန်ချောကဆိုတဲ့ရွာသားကြီးကပတ်လုံးတီးရင်နဲ့သေးတာ။ကျန်ပြုတ်ကျော်မာကန္တဝန်ဆရာတော်ကြီးကစာချရင်နဲ့စံလွန်တော်မူတာ။သေနိမ့်မှန်။ဒေသယူစင်ညစဉ်ဆူတောင်းထဲမှာဒေသယူစင်ဆူတောင်းနေ။လေဖြတ်ပြီးတော့ပက်လက်ကြီးသူများပြုစုခံကိုကျိုးလည်းမလုံးနိုင်သူများအကျိုးလည်းမလုံးနိုင်ပဲနဲ့နာရာရှိကြီးနဲ့မသေးပြစေနဲ့တရားဟောရင်နဲ့အသက်ဂစ်ကလေးထွက်သွားကြိုက်ပါပရိဒတ်လုံရင်နဲ့ဘိုင်းကလေးလဲသေးသွားလဲကျင့်တတ်ပါလေလို့ပြေးတဲ့ဘုရားထံမှာဦးစင်းအမြဲတမ်းစွန့်ပန်တာနော်အဲ့ဒီလိုသိရမှာဟုတ်တယ်မလားဒီတော့ပြေးတဲ့စီးတဲ့ရေဘာသမားတော့ပရာဟိတာသမားပြောပါသမားပြန်ပြောပါဦးအဲ့တော့ပရိသေပရိဒသမပရိသေစီရိယပရိဒသမနဲ့တူလို့အဲ့ဒီရေပရိသေမခန်းစီခြင်းဘူးဒါပေမဲ့အဲ့ဒီမိုးရွာတာရက်လက်ပြီးတော့15မိနစ်လောက်နေတော့ရေခန်းသွားရောပရိသေစီရဲရေလဲခန်းတာပြောစီရဲရေပရိသေကြီးပြန်ပြောပါဦးစီရဲရေလဲခန်းတာမနေ့ကပွင့်လဲပရောင်လဲကြွေတာပဲစီးရဲကြီးလေဘာဖြစ်တော့မနေ့မိုးလေးရင်ရှေ့ကြည့်လိုက်လို့ရှိရင်ဘာထွက်လာမကွယ်စီနဲ့လို့တားလို့ရတဏီကွယ်သေးနေတော့တကကုမီလျော့ကသေဘူးထင်းလိုက်ပါနဲ့နေကွယ်တော့အချိန်များရင်ဖြင့်သေနေရောတကြီးသွားရမယ်တားမရဘူးတဲ့တားလို့ရပြိသေရေရှိရထွက်လာတဲ့หนีလဲနောက်မကွယ်စီနဲ့လို့တားလို့မရဘူးเนาะနောက်တော့ကပြိသေဦးစင်းတို့ယွာလူတွေကမိုးတွင်းတုံကညည်းကြတယ်ဘုန်းကြီးခေါင်းတော့ကမိုးခေါင်းတော့ခေါင်းတော့ယွာတော့လည်းပဲတားယွာတော့လဲဆိုင်လို့မရဝင်ဝေမရှိဘူးခုတော့အသုံးပြုံးလေးအတွက်အစင်ပြေတယ်ခုတလောကရှင်မငါဘုရားပွဲဈေးပွဲတော့ပါတော့တပြိတော့ထမ်းမင်မော်တဲထလက်ချိုင်လျှော်ဆုပ်ပြီးတော့ကျိုးကြစ်ရောင်းရောင်ကောင်ကြမ်းဖန်អော်រាသုံးလုံးတင်တဲ့ជូပြောသုံးလုံးတင်တဲ့ជូပြည်သိသုံးလုံးတင်တဲ့ជូနှသူฉีတာဘေးနာကနမဖြတ်ပြီးဝုံးလဲဆိုယုံထွက်တော့သုံးလုံးတင်တဲ့ជូလည်းပြတ်တာပဲမဟုတ်လားတော်ကရှင်ကဈေးပွဲတော့မှာပြည်သိဥစဉ်ငယ်စဉ်ပွဲကလေးကပွဲတိုးလာတာဆိုတော့ငင်မှုပြန်လဲဦးမယ်ဆိုပြီးတော့ကိုယ်တိုင်ဈေးပွဲတော့တိုးတာဥဒေရှိရောက်တော့ဥဒေကရောင်းတာတောင်းတောင်းမြည်တဲ့ဥတော့အယက်သမားကဝယ်တာယက်သမားဆိုတာလက်တုံးနေတာကိုဥလေးကင်လိုက်တော့သူ့လက်ထဲရောင်းမှာအောက်ကြော့ကြဂွက်ကလေးဆိုကွယ်တောင်းတောင်းမြည်တဲ့ဥလည်းဝယ်တာသုံးလုံးတင်တဲ့ဂျူလည်းအရှိကထွက်တဲ့နေလည်းမနေ့ကပွင့်တဲ့ဗရောင်လည်းစံကြောင်ကရည်လည်းတားလို့ရလားပြိတဲ့တားမရတာသင်္ခါရဒါစဉ်ပြိတဲ့သက်မဲ့ရအောင်တားမရဘူးဆိုသက်ရှိနေတဲ့ဒီသရဝါဒီမအိုနဲ့မနာနဲ့မစီနဲ့လူများပြိတဲ့ကြီးတားလို့ရသလားသဗ္ဗယုဝိညာဇရာပရိယောသနသဗ္ဗယုဝိညာလုံးစုံသောနုပြိုခြင်းမန္တမရီကဇရာပရိယောသနနောက်ဆုံးတော့အိုရာနဲ့အဆုံးသက်သလုံးသဗ္ဗံအာရောကျဘသူတွေဘလို့ပဲကျမ်းမာရင်ပြောပြော
Sobhyari Priyodhana Narane Asundadalo Tabhansi Vida Padhuri Vrabhata Shirebhyo Vyomarana Priyodhana Nausundo Narane Asundadjali Gong Ilo Bhagavavya Shengurumyati Abhadi Gongzwa Madhwe Mincharo Muge Vavedati Breathe in Logam of Shilani, breathe in Kanama than Mamia, Uman Namadi, Madame Yabu, Talo Yala, Taja Vyamia Zwanga, breathe in Loga, Uman Lindaku, Bida Babidos, Luri Nijare, Lubonia, Lambiga, Sayene, Dure, Panedu, Breathe in Yuba, Panedu. Lambi as he has been breathing, do binding up by Nelo, she the la. Do lay my bang woo. Nale, my sign. Sila. Be they do my bang, I'm a binis, I'm a zinis, yet go teach and dolly me or matine, be they do lay my bang, I'll ever sign be me, but Roma teach him as well, who they are his yaka. How's it also? When do Tweddu must say, Lure? Yo. Be they will are a boguga go sela. Treadware boguga go sela. Will araga sadi. Siaga doze de bo. Will araga sadi. Treadwaraga marana. Yo. Be they bawasura sadi ne marana. Yo. Be they bawasura baba ne. Breathe in, we want being, breathe in, need ain't the needy mula. Tiro breathe in, you are me, Mwede Sulu, Triyan, Uzi and Jerwin Siyunga, Menega, Uzi and Winnie, the Burelas and Donyani, Pumbu Babe. Tamali, breathe in, Nyan Lulu, when I saw it, Raini, Pujalu, Bien Sierra, the Gula, Gwe, Mapuya. See you, my friend, be met Lunaro, Yola, Divya. See you, Joseph, I'm very funny. Lunario, Yola, I Luna, Montola. See you, my friend, they will be your life. Funny Montolu, Yama, Mogu. Luna, funny is a Gabiogen, did it. They phone be like, wow. Phone be like, oh, phone your phone, you pay, Tibido, my Paji, they were pay. Muzi has a machine, Shimpia, Agurigine, Lara Pia, Kubago, who knew Walla Lavia, Kuma Lavuila Agun. Tana within the Nada, then we be like Jan, Nabita, the person that do, we be like Jazz, eh? We be like, oh. Please, I tell Jali, we did it. Yo. Jim, you are. ตาเนี่ยอุเซนจ้าละกี้กองไล่ตางาซี้ยงชาๆปอกๆต้านหยอกจาไม่พอดาวันตาดิสุเปี่ยวงาซี้ยงไม่พอดาตาหยอกจาลิบุจ้องซันดูปกกุผิดป่ะสุเปี่ยวพี่แล้วเยเลซี้ก็ไอ้อิมโยตมี้ก็ตุตาลิบวยแพ้ไปเปียวเวชินๆเนี่ยเจซุติเนี่ยเปียวพี่แล้วซี้หวนเซ้นตัวตุ้ยหยอกดออะตามะนีนอกจากบัจจีเตเดียวตัวอาจารย์ ก้าวมาหนีมวยเย็นเจริญเสียงตัวแต่พี่ยามมาไม่เบียร์เป็นเนี่ยโชว์โชว์ชิวชิวมวยอ่ะลาบยังก็เดียวกันเสียงจูดองนี่เบียร์มวยไปเลยจ้ากว่ามวยเราเลยตาลีมวยเลยอุจิยามรีดไอ้บ้ามันเบียร์เป็นเนี่ยพวกนี้นี่ยันนี่เราพวกนี้สูบไปเลยมาเบียร์บุหรี่ที่กับพารุมารอนส์เราอาบีดอะไรเป็นสันเนี่ยสามยูดได้บีเมนูกลิกเกมอนเดนลูกเบียร์จ้าซะ ไอ้ที่เขามาบอกเราเลยคลีนน่ะไม่เป็นลูกชิ้นเจริญเสียงมาไม่รู้เจี๊ยบพาไปสิลูกเปล่าเลยไปได้เจี๊ยบเสียงเฮงเนี่ยมาเลยตอนนี้มีอะไรเจี๊ยบเราบาร์เลยนอกจากเฮงเนี่ยบาร์เราห้าสุดแล้วพวกยี่เบลูมาดามียาวดูยี่บิวบาร์เราจะเฮงกูดูจีบูบูเกลูเลยไปได้พี่บ่ไปได้นี่ไรมวยละจ้าระเนาะ Mujhe bhagwale nirai mujhe re dire bhagwale bhavjeto. Tazu imri re khana gali nani raga baale lo meye
Siyagli ziya makanali na nira gavale lu meyem breda ye belo biyo male. Ede. Kana nare bogua beduro. Ema nana ro. Tauze rebo makanali madi bene nini ro ching liga bane duraro. Ede. Biyo baro. ဒေဒီသဘာဝကြတဲ့ဧည့်သည်ဆိုတဲ့ကဗျာလီလီလီနဲ့နဲ့လီနားထောင်မယ်လီလီနဲ့နဲ့လီယုတ်ကြည့်အောင်နော်လာတော့ငါလေတရားထဲနော်လက်တွဲခေါ်ကဖော်မပါဘူးဥစ္စာချီနီကိုဒီဒီပေရိဥဝဲဆိုပြီးတော့မွေးပွားလာကြတဲ့လူတွေမွေးလာတဲ့လူတွေပြည်သည်ရဖော်ပါလားဥစ္စာဤပါလားရွှေပါလား အင်းကြီးပါလားပစိုးပါလားမာနာရီပါလားမပါဘူးလာတော့ငါလေတယောက်ထဲနဲ့လက်တွဲခေါ်ကဖော်မပါဘူးဥစ္စာချီနီကိုရီရီပြန်သွားတော့လေတယောက်ထဲနော်လက်တွဲခေါ်ကဖော်မပါဘူးဥစ္စာချီနီတယောက်တီကိုရီရီ ပေးတယ်လာပြီးတော့ခဏနာပြီးတော့ဘာလို့ရမှာတော့ပြန်ရတော့မေးဗျဘာလို့ရမှာပေးတယ်ကြီးပြောဘာလို့ရမှာလာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှလာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှဝင်းကျင်ရှက်နွယ် ဝင်းကျင်ပတ်လေနှောင်ကျွတွေ့ခဲ့ဝင်းကျင်ပတ်လေနှောင်ကျွတွေ့ကြပြုံးရင်မဲ့ငိုချင်အားပူကြမလိုတော့သလူလိုဝနှင့်ဘဝရိပ်မြုံကာကျုံဆုံးခဲ့ကံကုံမို့ချုပ်လက်တွဲဖြုတ်က သောသောဆောလိခရီးနေသည်ဘာနေသည်သောသောဆောလိခရီးနေသည်တို့များဧသည်ဒီပါရကဧသည်ဒီမလားပြဲသွားတော်လည်းတယောက်တွင်တော်လက်တွဲကိုကဖော်မပါဘူးဥစ္စာချီနီကိုရီရီ လာပြီးတော့နာမသွားသေးခင်ချိန်လေးတွင်မှဝင်းကျင်ပတ်လေနှောင်ကျွတွေ့ကြပြုံးရဲမဲ့ငိုချစ်အားပူကြမလိုတော့သလူလိုပါနှင့်ဘဝရိပ်မြုံကားကျိုးဆုံးခဲ့ပေးသိနာနေကြတဲ့ဧည့်သည်ဇေယတဲမှာနာနေကြတာတယောက်နဲ့တယောက်တူလား ဝိကျင်ပတ်လေနှောင်ကျွတွေ့ကြပြုံးရဲမဲ့ငိုပြုံးသူကပြုံးငိုသူကငိုပြုံးပြန်သူကပြုံးပြန်ငိုပြန်သူကငိုပြန်မဲပြန်သူကမဲပြန်ပြန်မို့လားအပြန်ခီးတယ်ဦးဇင်းတို့တွေအကုန်လုံးအပြန်ခီးတယ်တွေနော် ပေးသည်အပြန်ခီးသည်ပြုံးပြန်ပါလားမဲ့ပြန်ပါပေးသည်မသွားသေးခင်လေးမှာဝင်းကျင်ရွှတ်နေနေလိုက်ကြတာကတချို့ကလည်းကောင်းကောင်းနေကောင်းကောင်းပြောတချို့ကြတော့လည်းပဲမလူတော့သလူလောဘနဲ့ဘဝယုံယုံကာကျိုးတွေစုံနေအောင်ကကြဒီလိုနဲ့ပဲပေးသည်ကန့်ကုန်မိုးချုပ်တော့မှာဘာလို့တော့ လာတော့ငါလေတရားထင်တော့လက်တွေခေါ်ကဖော်မပါဘူးဥစ္စာချီနီကိုရီရီပြန်သွားတော့လေတရားထင်တော့လက်တွေခေါ်ကဖော်မပါဘူးငါစိတ်ဝိတ်ငါရွှေဝိတ်ငါကအပေါင်းသင်ပိုးတယ်လောဘဒေါသတွေနဲ့ပြေးတဲ့နေလိုက်ကြတဲ့အဲ့ကံကုန်မိုးချုပ်တော့ပြေးတဲ့ခရီးနေပြီဆိုတော့
ngashui ngangwe ngausa sure ausari jipjan dila padila ledwe koga bomabau ausa chini kuri labiro na madwa dike chine rema kunjim patle naunju dweja yo ye me ngu chimo buja maluro da lulo vani Maluro da lulo vane bawa ye miu kaju songe kanko mucho ledweb shoka Bide yi ledweb shoka roma no Thay le abyo jimani ne Abyo jumani ne Ledweb shoka roma mula Bide yi usin wu miyauri dhe ganga Mesao dwa diya koro Baji gali dhe kutui Mayamaga, Lukan Lada, the Bawaja, don't know, 4 years, the Vojine, a tone of tote, Tantarali. Langale, don't do a chisel yard. Beat of the Nigale, Wenga, Nini, a 4 year jito, that's just a joji. A tone of tote, Jiga, Gudo, Dog, Mom, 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 Dili, Angudo, Doga, Noga, Toji, Lega, Sweetare, Tojigale. Jima ji dana dhote Kuduwa dhidi aguduwa miyamya Dana dhoji ga le sweta zoro Dhidai Lantung dwe Dhidai Yangwawa belantu shomne Dhidai dibe langa naywa Dukadi lang Le langa naywa lang Dibe langa alonso ware abela Kankung mocho khandi Ho Ayo boga sali yidara Uttanaya gide yidangzwe man ni kwero me Pelan dwalo besakhan nama wale Megon di bajibon di po yibon dran jibiro Madina mula Kudu doga momo mama agudu doga Mya mya dana doga leswe thadi suyim Dedai duye kanko mucho de langa ape lang Pela Abe langgu dodo nemi bo dasu imrida yidu biong di mala me di mala. Kyo? Tajam malulo ba ludo zani bawa yong yong kaju songe me piamino. Pabshilu agudu mo. Kyo bangu? Ede gongo mani. Sulai de ed. Magongo ne veni. Dasi bhida yidu ye belan surali abelan ubrida yi abelan suyim brida dhamman dhvamdhane abelan siye bongling ubrida ji bjo jiya ao ngayye dre samjye da durya sura balan no abelan yo balan bhida ji di abelan go mienayne blan shire brida yi dre samlan go mieneno balan Bida mien le ma ve ji lai, noa le ma ve ji ji, bakhone le yewa di le, boha le jenibya jyavone le yekhan di. Masin ye wula? Dami me gudu biukwe eri noa ji ga shi la. Shi wu no? Ero bida ya be lane, bida dresan, bida jizan dresan su de, shikwe ya re boha ma, dresan pshi biyin, dresan biyam pshi yin, abe cha yin ne, Doga go jiji mama khan zaya ra jau siya. Taime brita yi ngaye jaro mien nai la. Mien mu no. Brita bjo mien la. Taime bhaji bong ji biro. Taritan wika ya siya makamu la. Bhaji gari bhaji bong ni go ji la yin ye ye se se tap sha ni bong ni ya. Brita yi jau siya ji no. Hola. Nauro ka bjita bong go mien nai la. Kenga miyekan bhiini de jayda yirikao dhangariya me palo bhiira do ye sa lo. Peta miyekan bhiibiro ye madwe do thayn thayn do ye day me. Mamiyezo miyasi bao ka abbao shira gu ya. Pasa bao ka le abbao shira. Dhangariya kenga miyini gu gungle gungle. Peta yi launthe ra. Acha yi launthe ra ma yi liya tafau fe cha de de. Ma siye ula. Ke ari siye de. Abe libum ya yao yin brita ji bian de fu lue di la.
ပြောလွယ်သေးလားပြောပါဗျာပေးသေးဒါကြောင့်ဧည့်သည်ကောင်းကောင်းနေတော့ပြန်ရတော့မှာမိုးချုပ်တော့မှာနေဝင်တော့မှာဒါစင်ပြေးသေးဒါစင်ပြေးသေးကြောက်စရာကောင်းတဲ့ဒီအပင်ငရေချာချတဲ့ဘုလူဘွားမှာတခဏလေးနေရတာဘယ်ချိန်ဘယ်ချိန်သိမဲမသိဘူးပြောပြခြင်းသေးတယ်နိုင်ငံအတွေ့အကြုံလေးတစ်ခုပြီးခဲ့တဲ့နေုံလာကဦးဇင်းတို့ထိုင်းသွားစီးကုတော့ထိုင်းနိုင်ငံပြည်သက်ဤခရီးရန်စီးုံမှာစီးကုခုနှစ်ရက်ဦးဇင်းအတွင်းလွန်လာပြည့်စီးုံကတည်းစီးုံဟာစင်တော့ကမ်ဘောဒီးယားဘက်ကပြည်သက်ဦးဇင်းတို့ခီးလှည့်ကြထိုင်းကမိသားစုကလိုက်ပို့လို့အဲ့ဒီအနေပြန်လာတော့ပြည်သက်ထိုင်းနိုင်ငံနဲ့ပြန်ဝင်လာတော့ခရိုင်လေးတစ်ခုဂျွန်ထပူရီခရိုင်နဲ့ပြောပိသကြီးပြောဂျွန်ထာပူရိခရိုင်ပြန်ပြောပါပိသအဲ့ဒီခရိုင်ရောက်တော့အဲ့ဒီခရိုင်လေးရဲ့ဘေးရသည်နဲ့တူလို့ဆိုဦးဇင်းတို့မြန်မာနိုင်ငံကမေမျိုးရသည်နဲ့တိတ်တူတာအီချန်နဲ့စိုက်ပျိုးရေးသမားတွေသီးနှံတွေစိုက်ပျိုးပြီးတော့စားကြဟင်းချက်စရာတွေကသီးနှံတွေတွင်းသည်မင်းကိုသည်သိပ်ပေါ်ပဲဦးဇင်းတို့ရောက်တဲ့အချိန်ကဘယ်လောက်များပေါ်တော့ဆိုတော့မင်းကိုသည်ပြိသက်ဤကျက်မောက်သည်ပင်ကြီးကအပြင်မဲ့ဂိုင်းနေလမ်းဘက်ကိုညွတ်ကြနာကားတွေရက်ပြီးခူးစားတာဘာမှမပြောဘူးအဲ့လောက်ထိခူးစား권ရှိအောင်ပေါ်တာဒါနဲ့ပြိသက်ဤထိုင်းမိသားစုကဈေးဆင်းဝယ်တော့ဦးဇင်းကိုကားပေါ်မှာထားဦးဇင်းကကားပေါ်မှာထိုင်းနေတော့လမ်းပေါ်မှာကား၅စီးလောက်သွားရင်တွင်သည်မင်းကိုသည်ကျက်မောက်သည်တင်တယ်ကားကပြိသက်ဤငါ၃စီးလောက်ပါအဲ့မှာဦးဇင်းကလမ်းဘက်ငေးနေတော့မင်းကိုသည်တင်တဲ့ကားကြီးကတောင်းနေအစင်းစင်းနဲ့မင်းကိုသည်တင်တဲ့ကားကြီးကဂျုံမောင်းတဲ့ကအပေါ်ဆုံးကမင်းကိုသည်တောင်းကြီးကအောက်ပြုတ်ကျနေတာကားသမားမသိရှာတောင်းကြီးမှောက်ပြီးတော့လမ်းဘေးမှာမင်းကိုသည်ဒီပြိသိမဲသည်အဲ့ဒီလမ်းဘေးကမင်းကိုသည်ဒီကိုပြိသိအဲ့ဒီခီးသွားနေတဲ့ထိုင်းလူမျိုးတွေကဘယ်သူမှတလုံးမှကောက်မစားဘူးဘယ်သူမှမကောက်ပေမဲ့ကောက်ချင်ယူစင်စိတ်ပေါက်နေတာဘယ်သူတုံးဆိုတော့အငတ်တိုင်းပြည်ကလာတဲ့ဒီကိုတော့ကျေတဝင့်အကုံကြုံကောက်တယ်ပြီးတော့မှကရုံးမော်ရွက်လာခြင်းတာပြိသက်မင်းကိုသည်ဘလောက်ဖုတ်တန်နော်အဲ့ဒါနဲ့ပြိသက်ကြီးအဲ့ဒီအနေနဲ့ဆင်ဦးစင်းတို့ကျွန်တော်ခရိုင်ထဲမှာတောင်ပေါ်တစ်ခုတောင်ကြီးတစ်ခုရှိမြန်မာပြည်ရောက်ကြတဲ့နိုင်ငံသားတွေရဲ့ပုဂံမရောက်ရင်မြန်မာပြည်ရောက်တယ်လို့မပြီးသားဘူးတဲ့ထိုင်းရောက်ကြတဲ့နိုင်ငံသားတွေကအဲ့ဒီတောင်ပေါ်မရောက်ရင်သူတို့ထိုင်းကိုရောက်တာအဓိပ္ပာယ်မရှိဘူးတဲ့နိုင်ငံသားမှန်သမျှကုန်သွားကြဦးဇင်းကိုအဲ့ဒီတောင်ရှိထိုင်းမိသားစုကလိုက်ပို့တော့ထိုင်းဖုန်ကြီးတွေကကြိုးနေကြအဲ့တော့ဒီတဲ့ဦးဇင်းကားပေါ်မှာဆင်းလာတော့သူတို့ကလောက်ကြည့်တယ်ပြီးတော့လက်ညှိုးထိုးပြတယ်တောင်ကြီးမှာသက်သက်ပဲပဲယာယီစံပဲပူဇော်ထားတဲ့ကြောက်စင်းတို့သုံးစုကိုသူတို့ကမိတ်ဆက်ပေးအရှင်ဘုရားဒီကြောက်စင်းတွေသုံးစုဟာရှင်ဘုရားတို့မြန်မာနိုင်ငံကစကြင်တောင်ကနေဒီလိုတို့ဘန်းငွေတွေအများကြီးပေးပြီးတော့ပူဇော်လာခဲ့တဲ့စကြင်ဘုရားကြီးဖြတ်တောင်ပေါ်မှာဘုရားမပြီးသေးလို့မပူဇော်သေးတာယာယီစံကြောင့်ဖြစ်ပူဇော်ထားတာဆိုတော့ဦးဇင်းကလည်းကြမ်းဖန်ကြွားတာတပည့်တော်တို့စကြင်တောင်ကလားမေဟုတ်တယ်ပြီးသေးရင်ဦးဇင်းကြမ်းဖန်ကြွားကိုယ်တော်လေးရဲ့စခြင်းတောင်နာကလားတပည့်တော်ရဲ့မွေးရဇာတိရွာစခြင်းတောင်ရဲ့နောက်ဘက်အေယဝရီမြေအေယဝရီမြေရဲ့ကန်နဗေးကဖူးဝင်းတက်ဆိုတဲ့ရွာလေးရတပည့်တော်ရွာပါပဲထိုင်ဘုန်းကြီးတွေရက်ခတ်ပြီးကိုတော်တို့ကိုတော်တို့မလီဒီဖုံးဖရားလေးကတာမန်ပုဂ္ဂိုလ်မဟုတ်ဘူးဖရားထွက်တဲ့စခြင်းနာကစခြင်းဖုံးဖရားပေးတယ်ကိုယ်မြောက်ကြောကြဖြစ်သွားပြီးတော့မှပြည်သက်ကြီးထိုင်ဘုန်းကြီးတွေကမေးတယ်ဒါဆိုရင်ရှင်ဘုရားဘယ်ခရိုင်သားတော့ ਨੇ အဲ့တော့မှခွစီရင်ဘုရားနေတော့နီးတယ်ပြည်သက်အေယော်ဒီမြေချောင်းလေးကြော်တော့ကိုကရွှေဘူခရိုင်သားမြန်မာကိုမုန်းတယ်ဆိုတာတဲ့ရွှေဘူကိုမုန်းတာဘာသားကိုမုန်းတာရွှေဘူသားဘယ်သူကြောင့်ကိုအောင်စီရပြောဘယ်သူကြောင့်လို့ပြည်သက်ကြီးအယုဒ္ဓယဖျားတွေအုတ်တစ်ချက်ကြတယ်ပဲထိုင်းလူမျိုးတွေမပြင်းဘူးအောက်ကတော့ဥယျာဉ်ကြီးလိုလောက်တာဘာလို့ဆိုသမိုင်းကွယ်သွားမှာဆိုလို့ဥအောင်စီကဖြက်ခဲ့တာဥအောင်စီကဟိုက်သေးကရွှေငွေရနာတွေယူပြီးတော့သူတို့ရွှေတကုံမှာ
ပူဇော်ဖို့အတွက်ခိုးသွားတာသူတို့အဲ့လိုဆွဆွဲတာပြီးတော့ပြည်သက်ရေးအဲ့ဒီယုရိယတဝိုင်းမှာဈေးကျင်ပဲနေရှိတယ်လုံးဝမတတ်ဘူးခြံခတ်တာဈေးသေးကိုလည်းသူတို့မစားရဲဘူးအဲ့ဒီဈေးပင်ကသူစိုက်တာလို့ဆိုဥအောင်စရာစိုက်ဥအောင်စရာကဈေးပင်စိုက်တော့ဒီဈေးသေးစားရင်ထိုင်းလူမျိုးတွေသွေးအန်သေးပါဆိုလို့ချိန်စားဆိုးသွားလို့တဲ့သူတို့မစားရဲဘူးနောက်ပြီးတော့ဒီဈေးပင်မှာသူတို့ထိုင်းလူမျိုး
Dikini di tamai kue jauh masuklu beda ye dengan zari ma dini di ta. Ta jang, ta inga miyama mounai surade, shuibu ta, shuibu tugu mounai. Erau zian ma biyo yebu kudime beja jau ta. Pabiyo rai do sura, shi miya bege yain daru sura, dibiro mariya kiyain daru. Ani again omola. Biro ma tau mo gu pen doa jana zingu. Tamo benda orang tamo yang itu, siapa leda ini sejak naga pembiaya goyung wenjuan suah dekwa. Tengah zari boleh itu jual biru biaga ni biar, siapa biar dah jigo biar, tengah bunyi ni. Tetapi siapa dah? Leda ini biaga biar itu lau fayamia, yo. Kamboria fayamia, Vietnam fayamia. Leda ini fayari, siapa fayari? Biro ma miyama nengan piyamya. Pidai mariya khayain dhali dhukha yao da. No? Zajjian naga phung piyansu. Gongyu wenjwa zwa de la re phungyi. Miyama nengan ma piyamya sura jilai to. Shwiri zemma ma shivu. Redai kulu. Yubwaro di. Tire jire yubwaro di. Medhe. Naga Inggrisu siapa dah? Nengah dari kungfu ni, di Vietnam aku siapa dah? Terus China nengah dari bobong, Myanmar nengah dari bahari. Siapa? Myanmar ada kuli ka? Siapa terus Vietnam kuwe ni lejo di le? Siapa biro? Tabanana itu. Di siang yobar aku, siji biro ma, Myanmari pegangan ni biro, Jerman pegangan ni biro, terus Vietnam aku. Kuyang ni dua jam, amiati ang kulu, si cici bi webu zobiro ma kembali ang dilupia tarade. Piala itu juga bipa jila itu, siwu miao le yuare ku nafsi. Beda uzin tengu la. Fajam beda, alon uzin urgama bandrogan. Kengu mucho dome kideri, me bianjam me boguri. Beda, di kini beda. Di dunia zaman Roma, dunia dari Yerena benda apa? Kuchau ku, hala? Ayo beda, iku bayang ku, jizam ku biro ma shuile bodi, thabanale naidi. Di kini down duinji, dari itu. Chana ini ma duin ni ari, down duinji, tamain biang ni down duinji. Beda ini daliri ku, alam yang fuziru, mana ini nain jaro bula, ku naga lukan bom biak, ini naga bahsi tuin. Beda ini fahamnya pada jibe, pih ni dia downway ni. Beda ini daliri mama foto nain jaro bula, no? Eh lo beda ini guji, kubiaku guji, dah ini bahagu bu, kuma kawal lema, niemaga faham ku yang marilu, asyik kuin aw biak cara. Beda ini niemari itu dekam jauh la. Miozang ubere sura miyan tuwa layin. Breda yi nauga ubere deku adde tuwa se jenna. Amiyan tuwa se jenna. Breda yi biyo jenna. Belu jenna ma madu nilu ma biyo bje dira. Aku biyo ra. No? Biyo jenna. Piyya kore ka himiyan duwe lu shi yin. Tadda jion sura ammai ubere. A yinzong sozo zi zi chok thasa ma lu biyo jenna. No? Nauta ka breda yi wane sura duwe mi ra. Baro sura. Tiga ni berita ini, bora bawa. Wan ye jang agu tu mu lode sura ni amat. Tercha ayo logo lolo yar eh, payah kure logo lode na. Tiama guze yang gay nonga bora bawa hari macam ni mu payah kure sura. Berita ini, payah macam ni udia mami guna ngam gugu ni bawa jahp si malai me. Hala? Tercha berita ini. Uzin orang mah bondro, kosih ku lose lah. Uzin ye, nampak ye meda seno, pula menu gak. Dedai, eri bahasa ye liri, suinui tuan jara, era cora. Kosih ku lomu,
كوميو كوبا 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 لا بيرونا مدوذي كين شيلي رما وينشين بالين نوجو دويجا بيوني مينغو شيمون بوجا ملولو دا لولو باني بوان يو ميو كايو صوني كنغو موجو لدويب شوكا دو دو زولي كايني دي دوميا ايدري جيبا دغا ဒါကြောင့်အဲ့ဒီနေဒူချတဲ့ဦးဇင်းတို့ကမှာပေါင်းတော်ကောင်းနေမကြခင်ပြန်ရတော့မှာမို့မဲပြန်မာလာပြုံးပြန်မှာပြုံးပြန်နိုင်ဖို့အတွက်ဒေသကြီးဒီကနေ့ရှင်းနေပြီခန္ဓာကြီးလှုပ်လို့ကုသိုလ်ကောင်းမှုရင်းပြုနေတာဒေသပြုံးပြန်ဖို့အတွက်ရိတ်ခါတွေပဲပြင်နေကြတာမဟုတ်လားအေးဒါကြောင့်အားလုံးသောဇင်းတို့ကမှာပေါင်းတော်ကောင်းနေနေတိုင်းနေတိုင်းသိနေရင်းနေမို့ ကံကုန်မှုချုပ်ကံဒီသုတ်သုတ်ဇောလင်ပြန်ရတော့မှာမို့ပြန်ရမယ်ကြီးသေးတယ်ပြန်ဖို့အတွက်ကုသိုလ်ရေကားတွေမြန်းမြန်းပြင်နိုင်ကြကုန်လျက်ဩနာသိကင်းရနေဘံကိုရကြရောက်ကြစီကုံသုံးရင်လို့ပထနာအောင်စုအခါခံပြုလိုက်ကြကုန်ရသည်စရိုက်တရားနာလာကြမြားလာဝေနေ စည်းစိမ်ဖို့မြို့တကိုလျံဝေးစည်းစိမ်ဖို့မြို့တကိုလျံဝေးကျင်းမြတရားအကျညာနိုင်စီကျမ်းမာကြောင့်ဆုတောင်းမြတ်တာဝေးကျမ်းသာကြောင့်ဆုတောင်းမြတ်တာဝေးလမ်းဖြာကြောင့်ဆုတောင်းမြတ်တာဝေးဝမ်းသာကြောင့်ဆုတောင်းမြတ်တာဝေး အလုံးကိုစိတ်နှပြန်ကြမ်းမှာချမ်းသာကြပါစေ။ကဲဒီကွက်ကိုင်အားလုံးလိုက်ဆိုရှင်ဘုရားရှင်ဘုရားအမြဲဆုံးဖြစ်သောဓမ္မဒါနဓမ္မပူဇာအဖျားပြားကိုအရှင်ဘုရားဤသာသနာပြုပရဟိတလုံငန်းမြတ်လူတန်းပါဤအရှင်ဘုရားဤကောင်းမှုသည်နိဗ္ဗာန်ဤ အထောက်အပံ့ဖြစ်ပါစေသတည်း။ဤကောင်းမှုကို30တပေါင်းရှိကျင်းလေကျစပြီးလွားကြသောသရဝနန္ဒမန္တမြတ်တို့အားအမြတ်အမြတ်ဝေငှပါ၏။ကြားသည်သမျှအမြတ်ရကြသည်ဖြစ်ပါစေသတည်း။အမြတ်ဝေ